Alo, đó, mình là bà Lục, nhìn giống như sẽ bà ấy, không tên gì là gà ớt, ớt này mình là phê mến xem là sao dù, đó, còn nó tên gì là thịt để về dạng, sao mà là, tomorrow, phô tu phải dù về trên nó, thà đi ăn nên nhìn nhà, rồi, rồi nhìn mình là bỏ nó, thà bên mẹ, khu gà, cái lý là sẽ gây nhà tài gia đi, còn nó bà ấy rồi, thì sẽ gà ăn đâu nè, đấy lúc như này nè nó alo nè chi tuổi bù đệ xài đi hiểu tên nè lúc tên là thà bài nó ấy rồi cứ xem mà rồi nó người là mà luôn nó sẽ đi đi đôi chị nó ta rồi tâm lý rồi ở cộng đồng mà lấy nó chỉ về cho chú là sẽ để tuổi già xem mà mẹ cho ta đi chế bà mẹ ấy rồi xem mà mì đệ khao mà xăm mì là rồi một con nó bất cứ tu đà lý gì phải lý gì nhà tinh thần thì đi thay à nhà xin được lên được đó thì thay à này thì đó ta được tình hiểu như này đi đó chắc là đi tại nhà nào đi xin bà mẹ em hobby bị ấy rồi à cứ xem mà tiền mẹ đó cháu nhà gặp phải lấy số lưu sinh à cháu lấy số lưu sinh chắc là phải lên cháu mà kể thà số gì nó ta được tình hiểu đi chắc là xa đến cô ta bù đà la thì ta bảo chắc ta xài đấy ta bù quả đà la thế thì ta Sao bù qua được chưa? ta bù quả đấy xem bù đà la thì ba Tiền mà xem bù đà la tiền bố vào đi. xem bù đà không đà ê hoặc bà đi ta sẽ đối xử thì thế thì giờ ta xài trong đi cho tôi yên nè đó ta rất nhiều ý tỷ là đi nghe hay hỏi lúc tình nghe là hai giờ ta xài mà là sủa ảo thì qua bà đi hobby nó kể ấy rồi thì thế thật sự này nè nè share bà nè đó gì mà thì nghe mà giờ ta đi bỏ nó kể hợp đi ấy rồi tập khu nó cái rồi tâm yêu ấy tiền nhà mẹ nó cho ta xài đấy nó nhưng mà giờ chú chú đồ số tiền này đồ tập khu cái rồi nhưng mà giờ chú chú về đồng hồ bảo alo chết đi rồi na thằng đồ già bà đấy kể hợp đi em là tụi em cho ta xài đấy nó cho ta xài đấy tụi bà bà đấy thì chơi rồi đấy thì kia chết ta xả đấy, thế nhưng mà chết, đáp ứng được không chết thà, có gì là lại phải chết thà lên rồi, chết ta xả đấy, phim vui gì, sao bị sao cả hoài, nó ấy đáp ứng gì vậy, nào mà số đối gì, nó phải đi thà lên rồi, chết ta xả đấy, SD sao bị phim vui gì, sao bị sao cả hoài, số gì rồi thì thà vậy em, nó ấy rồi, phải biết rồi thì sao bị sao cả hoài, chết ta xả đấy này phải chết đi, nó chắc ta xài đến này phải đẹp nhiều phát triển luôn nó chỉ luôn như sạc áo vàng xuyên đi quay đi đâu là là đi nó thật lâu thì chắc ta xài đến à chỉ bà là đi sửa áo xài mà được quá hoàn mỹ đi bộ mà bà đi nó chả gì à cái đối chi ô mà như mà sửa đấy nó xài gì xài đi học bà đi nó khá anh ấy à sao xài gì à rồi nó sau ta khen y nó chả mà mình mà ta thằng nào là để mà ra tin nhà sinh đi bà nó chả gì à sự đối sinh nhé không khen mình từ nuôi dưỡng rồi đấy nó nhà mình nè hai đứa sau tin nhà ta sẽ ta đi ba ta sẽ khai nhà ta sẽ ta đi ai hà đi bố nó sau khi nhà ấy cứ sự đối sinh chả gì để sao ông thì hà sự đối sinh nhé sao ông thấy à cho đó đi nó thì kêu nhà mà sau tin nhà sinh đi chụp bài đấy nó nấu tiêu cả sẽ cả chả đi nè nó đi xe mà thật với chị nhé nó chẳng ngồi cho cái tường mà ra thay na cả và mau khá thật đang nhìn nè thật bại nó chả mà thử đó tình hình đoạn đi thế thì sao đi cho cao vay nhỉ ta sẽ đánh nhận bắt đẹp đi và xin lỗi lời ra là đi và lâu chị nó sẽ ý thì hà nhé đi rồi và lâu chọn dễ chí rồi thì rồi chắc ta sẽ đánh nhiều lâu ra là đế sửa ảo nó chả mà rồi thì là chị nhé thế chắc ta sẽ đánh sửa ảnh như chất bò nó thà lấy của bịch mà cho người ta chỉ không thì như này nhà mà cho tiền mà đi ấy rồi tại sao nhà dù dùng ạ tiền tiền này nhà mà tiền tiền phá ra này SC nó tao đâu mà thì này anh ấy tao đâu mà
ESSAI เนาะဒီလိုစတင်အမူတည်ခဲ့တယ်အင်္ဂလိပ်နိုင်ငံမှာကြတော့เนาะအင်္ဂလိပ်ဘာသာနဲ့ SA ကျွန်တော်တို့အခုရေးနေတဲ့ ESSAY SA ဆိုပြီးတော့အမူပြင်ပြီးတော့စကားတစနဲ့ပြန်ပြောကြရတဲ့အစာပြေမျိုးစားပဲဖြစ်ပါရင်ဒီအရေးအခွဲကိုစတင်ခဲ့တယ်သူဟာစပြီးတော့ရေးခဲ့တယ်သူဟာသင်တဲ့ဥရေပညာရှင်စာရေးဆရာ Michel Ingram de Montaigne เนาะအင်္ဂလိပ်လိုလည်းရေးပြထားပါတယ်เนาะဒီသင်တဲ့ဥရေပညာရှင်ကနေပြီးတော့ဒီအရေးအခွဲကိုစတင်ခဲ့ပါတယ်နော်ဒီအတိတ်တွေကတော့ဘာလဲဆိုလို့ရှိရင်နော် SA နော် ESSAN အစိမ့်ပေါ့နော်အဲ့တော့စမ်းသက်တယ်စမ်းကြည့်ရယ်ဆိုတဲ့အတိတ်တွေနဲ့တုံးရခြင်းနဲ့ဖြစ်ပါရင်နော်မြန်မာနိုင်ငံမှာတော့ SA လို့ခေါ်တဲ့လက်တစာတန်းအကြီးအဖွဲ့ကကိုလိုနီခေတ်ဦးကစပြီး1934ခုနှစ်ပတ်ဝန်းကျင်မှာစတင်ဖြုန်းလာခဲ့တယ်ဒီစာပေအကြီးအဖွဲ့မျိုးကိုမြန်မာစာပေလောကမှာတချို့ကစောင်းမအနေမကွဲသေးနဲ့နော်ဆောင်းသားလားနော်ဝိထုတို့လားအဲ့လိုမျိုးတွေညှောပြီးတော့ဖော်ထုတ်ခဲ့ကြပါတယ်အများအပြားဒီစာတိအဖွဲ့မျိုးကိုတရားစာပေပုံတံတန်အနေနဲ့မှတ်ယူပြီးတော့အစမ်းစာတို့လည်းနော်ခေါ်ပါတယ်စာတန်းမတက်နဲ့တန်းနဲ့စာတန်းတောက်စာမုံစာတန်းမတက်နဲ့တန်းနဲ့စာတန်းအစီစာတန်းငယ်ဒတစာတန်းငယ်ဆိုပြီးတော့နေနေအမျိုးမျိုးပြီးခဲ့ပါတယ်နော်အဲ့တော့ဆက်ပြီးတော့ SA ရဲ့အတိတ်ပဲဖွင့်ဆိုခဲ့ဖြစ်တဲ့နော်စံတမ်းမှုလိုပဲမှုဆောင်ရွက်မှုဆိုတဲ့အတိတ်တွေအတိုင်းနဲ့အစမ်းစာဆိုပြီးတော့ကျာကြီးဦးပြောင်တင်ကနာမည်ပေးခဲ့ပါတယ်။1936ခုနှစ်ပတ်ဝန်းကျင်တုန်းကအစမ်းစာဆိုတဲ့နာမည်အစားစာတန်းမတက်နဲ့တန်းနဲ့စာတန်းဆိုတဲ့နာမည်ကိုသုံးခဲ့တယ်။1960ခုနှစ်မှာစတင်ပြီးတော့တည်ထောင်ခဲ့တဲ့မီတာယီမဂ္ဂဇင်းအဲ့ဒီမဂ္ဂဇင်းဟာဆိုလို့ရှိရင်ဒတစာရန်စာတင်ပြီးတော့အခြေကြီးရဲ့မဂ္ဂဇင်းလေးဖြစ်ပါလေ။နော်ကြည်အားဖြင့်မေတ္တာကြီးကိုနော်ဖိမတ်အနေနဲ့မေတ္တာကြီးမဂ္ဂဇင်းကိုထုတ်ပြန်ခဲ့တာဖြစ်ပါလေ။နောက်အဲ့ဒီနှစ်ကစပြီးတော့နော်စာညွတ်ဆိုတဲ့အတုံးကိုလည်းတွေ့ရတယ်။အခုဆိုရင်ဆံမတို့ကနော်ယတ္တစာရန်ကိုနာမည်ကြီးအမျိုးမျိုးနဲ့ခေါ်ခဲ့တယ်ဆိုတာကိုဆံမတို့တတိယနဲ့ပြည်လာရပါပြီ။နောက်တစ်ချက်က1965ခုနှစ်မှာစာတန်းနတ်တက်နဲ့တန်းနဲ့စာတန်းလို့တီးတဲ့၃လပြီးတော့ SA ကိုစာတန်းလို့စတင်ပြီးတော့ခေါ်ဝေါ်ခဲ့တယ်။အဲ့တော့အဲ့လိုမျိုး SA ကိုစာတန်းလို့နော်မြန်မာနာမည်နဲ့နာမည်တက်ခဲ့သူဟာဆရာကိုကြည့်လေးဖြစ်ပါတယ်။စာတန်းကြီးရဲ့နာမည်ကိုဆံတော်မြိုင်စာတန်း၊ကြောက်မြိုင်စာတန်း၊ဇေယျစာတန်း၊စိတ်ပင်နယ်စာတန်းဆိုပြီးတော့နာမည်တွေအမျိုးမျိုးပြီးခဲ့ပါတယ်။အခုချိန်ထိနော်ဆံမတို့စီကသတို့ရှင်ဆံတော်မြိုင်စာတန်းဟာအခုချိန်ထိသုံးနေကြခဲ့တယ်ဖြစ်ပါတယ်။ရတစာတန်းငယ်ဆိုရဲ့နာမည်ကိုအောင်တင်းရဲ့လှလိုက်တာနော်နဲ့အခြားရတစာတန်းများဆိုရဲ့စာအုပ်မှာစတင်ပြီးတော့တုံးလာတာကိုသိရပါတယ်။နောက်1986ခုနှစ်ကိုရောက်တဲ့အခါမှာဆိုရင်စာပေဘိမှန်ကနေပြီးတော့စာတန်းဖတ်ပွဲလုပ်ရရှိပါတယ်။အဲ့တော့စာပေဘိမှန်ကနော်စာတန်းငယ်စာတန်းဖတ်ဖို့အတွက်ကြီးတင်တဲ့အခါမှာSA ဆိုတဲ့နာမည်ကိုเนาะသူတို့ကတွေးခဲ့တဲ့ဆံမကနာမည်ကြီးအမျိုးမျိုးเนาะဖြစ်နေတယ်အဲ့တော့ဒီ SA ဆိုတဲ့เนาะ SA ကိုနာမည်တက်တက်မှတ်မှတ်ခေါ်ဖို့ဆိုပြီးတော့မြန်မာစာအဖွဲ့ကိုအကြံဉာဏ်တောင်းခဲ့ပါတယ်အဲ့လိုအကြံဉာဏ်တောင်းခဲ့တဲ့အခါမှာစာတန်းငယ်တို့ပြန်ရင်တင့်တော်တယ်ဆိုပြီးတော့အကြံပြုခဲ့ကြပါတယ်အဲ့နောက်မြန်မာစာဌာနကနေပြီးတော့ယတ္တအလေးကဲတဲ့စာဖြစ်တဲ့အတွက်ကြောင့်ယတ္တစာတန်းလို့တောင်းခဲ့ပြီးတော့သတ်မှတ်ခဲ့ပါတယ်အခုအခါမှာတော့ယတ္တစာတန်းရဲ့နေတဲ့ဟာတတိယပြည့်နဲ့ကျေဝင်လာပြီးတော့အခြေခံကြောင်းရင်တက္ကသိုလ်အဆင့်เนาะကျောင်းရင်မှာဆိုလို့ရှိရင်ယတ္တစာတန်းကြိမ်ဝဲကြီးပြုလုပ်ပြီးတဲ့အချိန်ယတ္တစာတန်းအကြီးအဖွဲ့ကိုအားပေးလာတာကိုတွေ့ရပါလေ။အေးဟုတ်ပြီ။နောက်တစ်ခုကယတ္တစာတန်းရဲ့အတိတ်ပဲဖွင့်ဆိုတဲ့เนาะအဲ့ဒီမှာယတ္တစာတန်းရဲ့သဘောကိုစာပေပညာရှင်တွေအသေးသေးကနေပြီးတော့အတိတ်ပဲဖွင့်နေကြတယ်ကံတော်မြင်စာတန်းပါအုပ်ပေါ့နော်အဲ့ဒီရဲ့မိစေအမှားကမှာဆရာတော်ဒီကနော် SA ခေါ်ဖို့မတူမရှိသည်စာဖတ်ပရိသတ်နှစ်တက်မှုရတ္တဖြစ်စေခြင်းနဲ့လို့ဆရာတော်ကြီးကကြီးခဲ့တယ်နောက်တစ်ခုဆက်ပြီးတော့ဆရာတော်ကြီးကဘာပြောခဲ့ပြီးလဲဆိုရင်ရတ္တဖြစ်တာနဲ့အထူးတကားဘဝဓမ္မမဟုတ်ရင်ပဝင်းကျင်အတိအမျိုးတည်းဖြစ်စေခြင်းနဲ့လို့ဆိုတယ်ဟင်းဆရာတက်တိုးကတော့အစင်းနိုင်မှုအရေးအတိုင်းမိဥပ္ပရေလူ၍
အတိအကျမရှိသောကြောင့်ဒေတာမှုမှာချုပ်ချယ်ခြင်းကင်းနေတယ်လို့ဆိုတယ်။နော်ဆိုတော့ဆံမပြခဲ့တဲ့ဓာတ်ပုံတွေကဆရာကြီးနော်ဆရာကြီးဒေါက်တာခင်အေးဆရာကြီးကလောင်နေနေကမောင်ခင်မင်းတနုကြီးဖြစ်ပါလေ။ဆရာကြီးကတော့ဘာပြောခဲ့လဲဆိုရင်စာတန်းငယ်ဆိုတာဟာအကြောင်းအရာတစ်ခုကိုစာရေးသူကိုယ်တိုင်တွေ့မြင်ခံစားရတဲ့အနေအထားနဲ့ယက်တာပါအောင်ပြည့်ဖွဲ့ထားတဲ့မတူမရှိစကားပြည့်ဖွဲ့မျိုးရဲ့လို့ပြောခဲ့ပါရဲ့နော်မမိုးမြေကတော့နော်မမိုးမြေကြားဘူးပါလားကြားဘူးပါတယ်ကြားဘူးတယ်ဟုတ်ပြီနော်အဲ့တော့မမိုးမြေစာရေးဆံမမမိုးမြေအဲ့တော့ဆံမကြီးကဆံမတို့ဘာသာဌာနကနော်ဆံမကြီးဒေါက်တာရှင်တန်းဦးရေဖြစ်ပါတယ်ဟုတ်ပြီမမိုးမြေကဖပြောခဲ့လေဆိုရင်ဇတစာပြန်ရဲ့သဘောဟာစာရေးသူကမိမိကြုံသိခဲ့ရတဲ့အတွေ့အကြုံတွေမိမိနော်ကြားသိခဲ့ရတဲ့အကြားမြင်တွေပေါ်မှာအခြေခံပြီးတော့စာရေးဆရာရဲ့ခံစားမှုစာရေးဆရာရဲ့အတွေ့အမြင်တွေကိုအလေးထားပြီးပြည့်ဖွဲ့ပေးတယ်စာမျိုးဖြစ်တယ်လို့ဆိုခဲ့ပါဒါဆိုရင်ဆံမတို့ကနောက်ပိုင်းဇတစာတန်းတွေကိုလေ့လာသွားတဲ့အခါမှာဟောဆံမကြီးတို့ဆရာကြီးတို့ပြောတဲ့စကားတွေကဟုတ်ပါလားဆိုတာကိုသိလာပါလိမ့်မယ်ဟုတ်ပြီဇတစာတန်းနော်ယတစာရန်မှာသလိုဆိုဘလိုလက္ခဏာရှိကြလဲဘာလို့သိရမလဲနော်ဆံမတို့ကစာတစ်ခုကိုနော်ဒီဖတ်လိုက်ပြီးဆိုရင်စာရေးသူရဲ့နော်အဲ့စာရေးသူရေးထားတဲ့စာရေးစာဖတ်တဲ့သူရဲ့ဉာဏ်လန်းဆက်တွေ့ဆက်တွေ့နေပါလေအဲ့ဆက်တွေ့မှုကိုအခြေပြုပြီးတော့ယတစာရန်ရဲ့အသင်ပြင်လက္ခဏာ၅ရပ်ရှိတယ်လို့ပြောရည်နော်နံပါတ်၁ကဒါလဲဆိုရင်စာရေးသူရဲ့ကိုယ်ကြီးကိုယ်သေးပေါ်နေခြင်းနံပါတ်2ကအကြောင်းအရာနဲ့အတွေ့အမြင်ခံစားမှုတို့ကိုအားပြုခြင်းနံပါတ်3ကစာဖတ်သူကိုဆွဲဆောင်နိုင်တဲ့ပကတိအရေးခွဲမျိုးဖြစ်ခြင်းနံပါတ်4တူတူချင်းချင်းရေးခွဲထားတဲ့အရေးခွဲမျိုးဖြစ်ခြင်းနံပါတ်5စာဖတ်သူကိုနှစ်သက်မှုရတပြုခြင်းဒီပင်ပင်လက္ခဏာနော်၅ရက်ရှိပါတယ်။ဒါဆိုရင်ဆံမတို့ကနောဆနောက်ပိုင်းမှာနောရတစာကန်းနောလေ့လာသွားတဲ့အခါမှာနောဒီလိုလက္ခဏာတွေနဲ့ kait ညီလားဆိုတာကိုဆံမတို့စမ်းသစ်လို့ရပါတယ်။ကဲဟုတ်ပြီ။နံပါတ်1အချက်ဖြစ်တယ်။စာရေးဆရာရဲ့ကိုကြီးကိုသေးပေါ်နေပြီးဘာပါလဲဆိုရင်ဒက်တာစာရန်ကြီးတဲ့စာရေးဆရာတွေဟာစိတ်ကိုရေးတဲ့အတက်နဲ့စိတ်တကားကိုသိပြကြတယ်။အကြောင်းကိစ္စတစ်ခုကိုအပြင်ကနေပြီးတော့မြင်ရင်ရေးပြတယ်။ဒါမျိုးမဟုတ်ဘူး။ကိုယ်တိုင်ခံစားရတယ်လို့ရေးပြတယ်။ဒါကြောင့်ယက္ကစာတန်းဟာကိုရေးကိုရာဆံနေလို့ပြောခဲ့တယ်။နော်နောက်တစ်ချက်ကဘာလဲဆိုရင်ရေးခွဲရဲ့အကြောင်းအရာသိစပေါ်မှာထားရှိတဲ့စာရေးဆရာရဲ့စိတ်စာရေးဆရာရဲ့သဘောစရိုက်တွေကိုဓာတ်ရိုက်ဖြစ်ပြနေရဖြစ်တဲ့အတွက်ကြောင့်အဲ့ဒီယက္ကစာတန်းဒီမှာစာရေးသူရဲ့ကိုယ်ကိုယ်လေးတွေပေါ်နေတတ်ပါလေ။ကဲနံပါတ်1ကအကြောင်းအရာထက်အတွေ့အမြင်ခံစားမှုတွေကိုအားပြုတယ်လို့ပြောတယ်။နော်အဲ့တော့ဒါကစာရင်ဆိုတာကအသေးခွဲတီတီလေးကိစ္စကစပြီးဟိုကြီးမားတဲ့ကိစ္စကြီးကြီးဂျေးလိုတဲ့အကြောင်းအရာတွေကိုရေးဖွဲ့လေးရှိတယ်။ဒါပေမဲ့လို့ကိုရေးတဲ့အကြောင်းအရာကပဌာနာမဟုတ်ဘူး။ဒါကအပဌာနာလည်းဆိုရင်ဒီအကြောင်းအရာကိုရေးပြနေတဲ့စာရေးဆရာရဲ့နော်ဒီအကြောင်းအရာပေါ်မှာတွေးမိတဲ့အတွေ့မြင်မိတဲ့အမြင်စာရေးဆရာရဲ့ဒီအကြောင်းအရာပေါ်မှာခံစားမှုမြင်တဲ့ခံစားမှုတွေကပို့ပြီးတော့အရေးပါတယ်။နော်ဒါကြောင့်ယတစာတန်းသဘောတဘာဝရစာရေးသူဟာသူဆိုလိုတဲ့အာဘော်ကိုရောက်အောင်တွေးပြီးတော့တွေးနေနေတွေးပြီးတော့တွေးမှုတန်းပြတဲ့သဘောရှိပါတယ်။ကဲဟုတ်ပြီနံပါတ်3ကပါတယ်ဆိုရင်စာရေးသူကနော်စာရေးသူကိုဆွဲဆောင်နိုင်တဲ့တကယ်ကြီးရေးခွဲမျိုးဖြစ်တယ်။ယတစာတန်းမှာစာရေးသူရဲ့ခံစားမှုအတိကိုဤတဲ့ခံကိုကူးဆက်အောင်အဝဇံကောင်းကောင်းနဲ့ရင်းနိုင်ခြင်းဟာစာဖတ်သူကိုဆဲဆောင်နေမျိုးဖြစ်ပါတယ်ဟုတ်ပြီနော်စာရေးသူကိုလိုက်ပြီးတော့နော်တချို့ဒကဆိုင်ရင်းကြီးကဘယ်လိုတွေ့ရလဲဆိုရင်လေးလေးတူတူလေးရေးထားတာတွေ့ရတယ်တချို့ရတဆိုင်ရင်းကြီးကဆင်းဆင်းတက်တက်ရေးထားတာကိုတွေ့ရတယ်ဒီလိုမျိုးစာရေးဆရာတွေဟာရေးဟန်နဲ့ပွဲကြသွားတယ်ဒါကြောင့်မတော့စာရေးဆရာတယောက်တည်းကဇတစာရန်ကြီးအများကြီးကြီးလို့ရှင်ဇတစာရန်တပုံးနဲ့တပုံးနဲ့နော်ရေးထားတဲ့အစဉ်အတွက်နဲ့လည်းရေးရရှိတယ်လေးလေးတီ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 ဖန်ဖန်နဲ့လည်းရေးတာမျိုးရှိတယ်ဒီဟာမျိုးမျိုးပွဲပြားသွားတာပြနေပါလေနော်ဒါကြောင့်မလို့ဇတစာရန်မှန်ရင်
ဆက်ဖက်သူဘာလို့ရမလဲအစကအဆုံးတိုင်းဆဲဆောင်နိုင်တဲ့စစ်တမှုကြတာကိုပြန်ဆိုင်နိုင်ရပါတယ်။မှန်တယ်။နော်တူတူချင်းချင်းရေးဖွဲ့ထားတယ်။ရေးဖွဲ့မှုရှိနေတယ်။ရတဲ့ဆရာမအကြောင်းညာတစ်ခုကိုနော်တည်စီဆုံးဆုံးမပြဘူး။နော်အင်ကျာမှာပြတဲ့နဲ့ကွက်ကလေးကိုရေးပြီးတော့နော်ဝေးလိုက်နေပြီးရင်စီစဉ်နေစီယုံနေ ဒီလိုမျိုးပြန်လေးရှိတယ်။ဒါကြောင့်ယတ္တဆရာဟာတူတူချင်းချင်းလေးပဲဖြစ်လေရှိတယ်။ယတ္တဆရာဟာအကွက်ကောင်း၊ဆက်ကွက်ကောင်းပြရတယ်။ဒါကြောင့်ဒီကိုပြခြင်းနဲ့အကွက်တွေကိုနော်စာရေးသူကနေပြီးတော့သူ့ရဲ့ကျွမ်းကျင်မှု၊သူ့ရဲ့အတက်ပညာတွေနဲ့ရေးသားရတဲ့အတွက်ကြောင့်ကျွမ်းကျင်မှုနဲ့အတက်ပညာဟာအများကြီးပါပါတယ်။ဆက်ဖက်သူစိတ်ဝင်စားနေ အစီအရောင်းတို့အချက်တွေကိုရေးချဲ့ပြီးတော့မှဆက်ဆက်ရမယ်စီစဉ်ကြပြီးတော့ရေးဖွဲ့ရတယ်။ဒါကြောင့်မလို့အစတဲ့ဆုံးအဝင်ခွင့်ကြားဖြစ်နေကုန်လို့ဆိုပါတယ်။နောက်တစ်ခုကနံပါတ်5ချက်ကဆက်ဖက်သူကိုနှစ်သက်မှုရတာပေးတယ်။ရတ္တဆရာတဲ့မှာစာရေးသူကနေပြီးတော့သူခံစားမှုအတိနော်သူရဲ့ခံစားမှုအတိကိုဆက်ဖက်သူတွေစီကိုကူးချက်သွားအောင်လို့ပို့ပေးရတယ်။ဆက်ဖက်သူကယတ္တဆရာတဲ့ကိုဖတ်ပြီးတော
ေဖြစ်လဲဆိုလို့ရှင်เนาะသူ့ရဲ့ဘဝသူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့အသိအမြင်လေးတွေဖြစ်ပေါ်စေခြင်းလေးဒါကြောင့်အချုပ်အားဖြင့်ယတ္တစာတန်ဟာဆက်ဖက်သူရဲ့เนาะယတ္တခံစားပြီးတည်ပွားစီပြီးတော့ပတ်ဝန်းကျင်လောကကိုတည်ပြီးမိအောင်ဆန်းဆောင်နိုင်တဲ့ဂုဏ်ကြီးနဲ့ပြည့်စုံနေတဲ့စာပြေအမျိုးသားတစ်မျိုးပဲဖြစ်တယ်။ဟဲ့ဟုတ်ပြီ။ဒါဆိုလို့ရှိရင်နော်ဆံမလို့ကဘာဖြစ်လို့ယတ္တစာတန်းကိုတင်ရတာလဲ။ယတ္တစာတန်းကိုဘာကြောင့်တင်ရတာလဲဆိုရင်တချို့သူတွေကယတ္တစာတန်းနဲ့တခြားအရေးအခွဲတွေနဲ့ဝိထုလူနဲ့ရောသွားတယ်။ဆောင်းမတွေနဲ့ရောပြီးရောအဲ့လိုမျိုးချင်းနေကြတာပေါ့။ဟောတခါယတ္တစာတန်းကိုဖတ်ပြီးရောဒါကဝိထုလူလား။ဒါကဆောင်းမလား။ခွဲကြပြီးရောမတည်နိုင်ဘူး။ဒါကြောင့်မလို့နော်။ဒါစီစာကုန်။ဆောင်းပါသာတဲ့ဝိထုလူကြီးနဲ့ရောသေးတတ်တဲ့အတွက်ကြောင့်เนาะတတစာတန်းဟာဘာလဲဆိုတာကိုဆရာမကခွဲခြားပြပါမယ်။တတစာတန်းနဲ့စာစီစာကုန်းကွာခြားတဲ့စာစီစာကုန်းဘာလို့မျိုးတွေအကုန်လုံးကြီးဘူးတဲ့။ဟုတ်ပြီနော်ကြီးဘူးတဲ့။ဒါကြောင့်စာစီစာကုန်းရေးတဲ့အခါမှာကိုကြီးခဲ့တာကိုပြန်စဉ်းစားမယ်။စာစီစာကုန်းဆိုတာကဘယ်လိုမျိုးကြီးရလဲ။အကြောင်းအရာတစ်ရက်ကိုဗလာနီနိုင်ငံစွာเนาะစကပြေနဲ့ခွင့်ရရေးသားချက်လို့နော်မြန်မာအပြည်ရင်အချင်းတုံမှာဆက်ဆိုထားရင်နော်ခေါင်းစဉ်တစ်ခုပေးထားနေအဲ့ဒီခေါင်းစဉ်နဲ့ညီကောင်းသားကကိုလေးလာထားတဲ့ဘ ഹു တုတ္တရီကိုလေးလာထားတဲ့အတွေ့အကြုံတွေကိုလေးလာထားတဲ့အတွေ့အမြင်တွေကိုစလဲဆုံးအစီအစဉ်တကြားရေးသားထားတဲ့စာဖြစ်တယ်နော်စီကံရှိရဲ့နော်အဲ့တော့နော်ကိုလေးစာရေးစာကုန်းညီအများကြီးရေးခဲ့ဘူးရဲ့အတွက်ကြောင့်စာစီစာကုန်းဆိုလို့ရှိရင်เนาะဥမာအပြင်ပညာရေးရင်ပွဲလေတင့်ကိုခေါင်းစဉ်တစ်ခုပေးလိုက်ပြီဆိုလို့ရှိရင်အဲ့ဒီပညာရေးရင်ပွဲလေတင့်ဆိုတဲ့အကြောင်းအရာကိုရေးဖို့အတွက်ကဒါလိုကိုဖတ်ထားတဲ့စာရီလိုမင်းကိုတိထားတဲ့ဘုဟုတုတ္တရီလိုမင်းကိုတွေးမိရဲ့အတွေ့အမြင်အတွေ့အကြုံတွေဒါတွေကိုရေးရတယ်ရေးတဲ့အခါမှာလည်းဒါဟာနည်းနည်းကန်ကန်နဲ့ရေးခွရမယ်စာစီစာကုန်းပုံစံတက်မှတ်ချက်အရာဒီဘောင်လေးကိုမင်းအောင်သူ့စီကန်းနဲ့ညီအောင်ကြည့်ရပါလေ။ဒါကြောင့်မလို့ရတ္တစာတန်းကတော့အဲ့လိုပုံစံမဟုတ်ပါဘူး။ကဲနောက်တစ်ခုကဘာလဲဆိုရင်စောစောကရတ္တစာတန်းနဲ့စာစီစာကုန်းကွာခြားချက်ကိုပြောပြီးပြီ။အခုရတ္တစာတန်းနဲ့ဆောင်းပါးကွာခြားချက်ကိုပြောပါမယ်။ရတ္တစာတန်းနဲ့ဆောင်းပါးကိုအဓိကခွဲခြားပြီးတဲ့အချက်ကရတ္တပါလားမပါလားဆိုတာကိုကြည့်ရမှာပဲဖြစ်ပါလေ။ဆောင်းပါးဆိုတာကဘဟုတုတ္တတတ္တကိုသာပြည့်ရစာမျိုးဖြစ်တယ်။ဆောင်းပါးဟာစာရေးသူရဲ့အုံနောက်ကလာတယ်လို့ပြောခဲ့ပါတယ်။ယတ္တစာတန်းကတော့ဒီကလာတယ်။စာရေးသူရဲ့နှလုံးသားတွေကလာပါလေ။ဟုတ်ပြီ။ဆောင်းပါးမှာတော့စာရေးသူကနှိမ်နေပြီးတော့သူပြောတင်တဲ့အကြောင်းအရာကရှင်းရှင်းရှားရှားပေါ်နေပါတယ်။ယတ္တစာတန်းမှာကကြတော့ဒီအကြောင်းအရာကိုတော့ဖြတ်ပြီးတော့စာရေးသူရဲ့အတွေ့အကြုံတွေစာရေးသူရဲ့ခံစားချက်တွေတော့ဒါတွေဟာခင်းငင်းနေနေရပါလေ။ဟုတ်ပြီ။ရတ္တစာတန်းနဲ့เนาะစာတန်းနဲ့ကွာခြားချက်ဟုတ်ပြီ။အဲ့တော့အဓိကကွာခြားချက်ကအကြောင်းအရာကိုသင်ကပ်တယ်။
အဲ့လိုချင့်ကပ်တဲ့အခါမှာစာရေးသူတွေထားရှိတဲ့သဘောထားယူရတဲ့ဖြစ်တယ်။စာတန်းရေးတဲ့သူကသိကြရမယ်။လက်ထပ်စာတန်းရေးတဲ့သူကတော့စိတ်ဝင်စားဖို့ဖြစ်အောင်ရေးဖို့ရှိရပါတယ်။နော်စာတန်းရေးသူကအကြောင်းအရာတစ်ခုကိုတည်တည်ဆုံဆုံတိတိကျကျဖော်ပြဖို့လိုစားတယ်။နော်ဒါပညာရက်တင်နဲ့ပတ်သက်ပြီးတော့သင်ခင်းနေနော်ပညာရက်ဆက်နဲ့အတွက်ကြောင့်သက်ဆိုင်တဲ့ပြည်ထောင်ပြေးကံရှိပါတယ်။ဒီဟုတ်ပြီ။နော်အဲ့တော့ရက်သားစာတန်းမှာစာရေးသူရှိတဲ့တိုင်းနေနဲ့သူ့ရဲ့အမြင်နေနော်သူ့ရဲ့အတွေ့အကြုံတွေကိုစာဖတ်သူကိုဓာတ်ရိုက်ဆက်ပြီးပြောပြနေဟန်ရေးဖွဲ့ထားပါလိမ့်။ဝိထုတို့မှာစိတ်ကူးနဲ့ဒီဖြင့်ဖန်ပြီးထားတဲ့ဇာတ်လမ်းတွေရှိမင်းသက်ဆောင်မျိုးကိုအားပြုပြီးတော့ရေးဖွဲ့ရယ်နော်ဒါဆိုဒီမျိုးလေနော်ဝိထုတို့ရဲ့မှာဆိုလို့ရှိရင်ဝိထုတို့ရဲ့မှာဇာတ်လမ်းနေပါမယ်သက်ဆောင်နေပါမယ်အဲ့ဒီဇာတ်လမ်းနေသက်ဆောင်နေကနော်တစ်ခါတလေကြရင်နော်စိတ်ကူးပြီးတော့ဇာတ်လမ်းနေကိုရေးခွဲထားရင်နော်သက်ဆောင်နေရလဲစိတ်ကူးရင်သက်ဆောင်နေဖြစ်နိုင်ပါတယ်အပြင်မှာရှိတဲ့နော်တကယ်နော်ဒုသားတွေကိုလည်းသက်ဆောင်ဖြစ်နေနော်ချက်သွင်းရေးခွဲတာမျိုးတွေလည်းရှိပါတယ်အေးဒါကြောင့်အခြားအရေးခွေရင်မှာအကြောင်းအရာကိုအားပြုပြီးတော့ရေးတယ်။ရက်သားစာတန်းမှာတော့စာရေးသူနဲ့စာဖတ်သူရဲ့စိတ်ချင်းလက်ရိုက်ချီးတွေ့ဆက်သွယ်မှုကိုအားပြုနေပါတယ်။ဟောနောက်တစ်ခုရက်သားစာတန်းရေးတဲ့သူကသူတွေ့ကြုံခံစားရတဲ့အတိုင်းနဲ့ပြောဖို့သူစိတ်ချင်းမှာတော့ထားပါတယ်အာရုံပြုထားပါတယ်။ပညာရက်ဆန်းဆန်းလေးလေးပင်ပင်မပြောဘူး။ပေါ်ပေါ်ပါပါပဲပြောတယ်နော်သူကတီးတန့်ပြေးတက်တွေမမီပဲဘူးဒီဇက်တာစာတန်းကိုဖတ်နေတဲ့စာဖတ်သူတိုင်းစိတ်ဝင်စားဖို့အတွက်ပဲရည်ရွယ်တယ်စာရေးရသူကအော်ဒီရန်ရှင်ရှိသလောက်ဖတ်ချင်သူပဲဖြစ်အောင်ရေးနိုင်ပါရဲ့နော်နောက်တစ်ချက်ကနော်ဇက်တာစာတန်းနဲ့ဝိထုလိုနဲ့ကြွားချတဲ့အာအရင်မှားတယ်အဲ့နေရနော်ဘာလို့လဲဆိုရင်တချို့ကလေးတွေကနော်ဇက်တာစာတန်းကိုမြင်ရတာနဲ့ဒါဝိထုလိုလားလို့ထင်တတ်ကြတယ်နော်အဲ့ခါကျတော့နော်ဆံမကဒါကြောင့်လေဆံမစာတင်ခဲ့တဲ့ကာလတွေမှာသတိချင်းရတစာတန်းဝိထုတို့ဒီနှစ်ခုကလေးတွေဟာမပွဲပြားကြအောင်ဒါကြောင့်မလို့နော်ဒီရတစာတန်းနဲ့ဝိထုတို့ကွာခြားချက်ကိုနော်ဘာရအဓိကကွာခြားလဲအဓိကဌာနချက်ကစာရေးသူနဲ့စာဖတ်သူရဲ့အမိသားပဲဖြစ်ပါလေဟုတ်ပြီရတစာတန်းနော်ရတစာတန်းလဲဆံမသုံးသွားမယ်တစ်ခါကလေးစာတန်းငယ်လို့လေသုံးပါတယ်။ဘာဖြစ်လို့လဲဆိုရင်ခုအရင်နှောင်းကဆိုရင်စာတန်းငယ်လို့ခေါ်ခဲ့ပါလေ။အခုနောက်ပိုင်းကျမှရတစာတန်းလို့ခေါ်တယ်။အခုတော့ရတစာတန်းဆိုတာနော်နောက်လျှောက်ခေါ်နေပြီဖြစ်ပါလေ။နော်အဲ့တော့ရတစာတန်းအမျိုးအစားတွေကိုကြည့်နေရတစာတန်းနော်ငင်းဆောင်လေးနဲ့ဆံမနော်စာတန်းငယ်လို့လေရေးပြထားပါလေ။တစ်ခါလေးစာတန်းငယ်လို့တွေ့ရင်ဟာစာတန်းငယ်ဆိုတာဘလို့ဟာမျိုးလဲလို့ထင်နေမှာဆိုလို့ပါရတစာတန်းနဲ့စာတန်းငင်းနဲ့အတူတူပဲနော်အဲ့တော့ရတစာတန်းကိုအကြောင်းအရာရတော့တကောင်ပုံတံတန်ရတော့တကောင်နော်ခွဲခြားနိုင်ပါလေအမျိုးအစားခွဲခြားလို့ရအဲ့တော့ခစ်ကဘာလဲဆိုရင်ပုံစံအတေစာတန်းငင်းနော်စာတန်းငင်းလို့ဒီမှာသုံးရင်နံပါတ်1ကပုံတံအရှင်စာတန်းငင်းလို့ခွဲခြားထားတယ်ဟောပုံစံအတေစာတန်းငင်းဆိုတာဘာလဲခွဲစည်းပုံကိုမူတည်ထားတယ်ခွဲစည်းရဲ့ပုံစံကိုမူတည်ထားပြီးကျုပ်တည်ကြီးကြကြတောင်ကျိုးဆက်ဆက်ဖဲ့ထားတဲ့စာတန်းငယ်မျိုးလေးဖြစ်တယ်နော်နောက်တစ်ချက်ကအာဘော်ကိုရောက်အောင်စီစီလုံးလုံးပြည်ပြည်ပြည့်အလေးအပေါ့အညီအခြားမှန်မှန်နဲ့ရေးခွဲသွားရပါလိမ့်နော်စကားသုံးလုံးနဲ့ခါမှာအပြောသုံးစကားစကားတွေများတယ်ဒါပေမဲ့လို့လဲစာသုံးပြေသုံးစကားတွေကလည်းပါတယ်နော်ပါတယ်ဒါပေမဲ့လို့အဲ့ဒီမှာစာသုံးပြေသုံးစကားတွေကိုပို့ပြီးတော့အားပြုပြီးတော့သုံးတယ်အဲ့လိုမျိုးဆိုရင်ပုံစံအစီစာတန်းမျိုးလေးဖြစ်တယ်နော်ဒီလေးတင်းတင်းဒေဒံမျိုးပေါ်နေတယ်နော်ပုဂ္ဂလဒိဋ္ဌံသဘောတဲ့ဓမ္မဒိဋ္ဌံသဘောတဲ့ကိုအားပြုနေလို့တယ်အဲ့ဒီပုံစံအစီစာတန်းမျိုးလေးမှာကိုယ်ရည်ကိုယ်ရည်ချိန်ဟန့်နေတတ်ပါတယ်နော်ဥမာသံဃာဒီမှာတာရကပြထားတယ်နော်ဆရာစီရရဲ့တာစာတန်းအာစာတန်းလေးဆိုရင်အတိနဲ့အကျွမ်းဆိုရင်ရပ်သားစားတော့အဲ့ဒီမှာသူဘာပြောလဲဆရာကြီးကဘာပြောခဲ့တယ်ဆိုလောကမှာမိတ်ဆွေရဲ့အရေးသာသွားလျာရက်၌တွေ့နိုင်တဲ့အရင်မျိုးဖြစ်လို့ထူးကြတယ်မိတ်ဆွေမှာလည်းအတိမိတ်ဆွေအကျွမ်းမိတ်ဆွေဟူ၍ရှိတယ်မိထူးခေါ်ပြောအတိမိတ်ဆွေများသာဖြစ်ရင်အရေးကြုံနေမခိုးကိုတော့
အကျွမ်းတဝင်ရှိတဲ့အကျွမ်းမိတ်ဆွေဖြစ်မှအရေးကြုံတဲ့ပုဂ္ဂိုလ်တော့ဆိုတော့ဒါကြောင့်မိတ်ဆွေများများအားအတိညာတာမဟုတ်အကျွမ်းဖြစ်အောင်ပေါင်းသင်းမြင်ဒိဋ္ဌိဒီအတည်းလို့တစ်ဆင့်ပြီးတစ်ဆင့်နဲ့ပါဖြစ်တယ်เนาะအကြောင်းကျိုးဆက်ဆက်ပြီးတော့เนาะအကြောင်းနဲ့အကျိုးနဲ့ဆက်ဆက်တင်ပြထားရင်ဒါကြောင့်မို့အစီအစဉ်ကြီးကြာနေပန်ပန်ငိုင်ငိုင်နိုင်ဝင်နေတဲ့စာရေးသူရဲ့အတွင်နဲ့ဒေသံကိုတွေ့နိုင်တယ်ကဲဒီမှာဆိုလို့ရှိရင်လေဆရာမကပြောတင်ပါလေနောက်လို့တမီးတို့ရေမိတ်ဆွေထားတဲ့အခါမှာအတိမိတ်ဆွေအကျွမ်းမိတ်ဆွေเนาะဒီနှစ်ခုရှိတယ်ဒါဆိုရင်ဒီလူဟာအတိမိတ်ဆွေလားဒီလိုဟာအကျွမ်းမိတ်ဆွေလားဖွဲ့ကြတယ်ဗျာ။ကိုကိုတိုင်းကလည်းအတိမိတ်ဆွေအစ်စ်လောက်တာမဟုတ်ခဲနဲ့အကျွမ်းမိတ်ဆွေဖြစ်ဖို့အထိနော်ဆန်းဆောင်သွားရမှာဖြစ်ပါလေ။ဟောဒါကမလို့ဆရာကြီးဖေရရဲ့အတိနဲ့အကျွမ်းဆိုတဲ့တက်တာစာတန်းကြီးထဲမှာမိတ်ဆွေဆိုတာဟာဘယ်လိုမိတ်ဆွေမျိုးလဲ။နော်ဒါလေးကိုဆရာကြီးကနေပြီးတော့ပန်းတိုင်းငယ်ငယ်ရိုင်းညွှန်ပြနေတဲ့နော်ဆရာကြီးရဲ့အပြင်ဆရာကြီးရဲ့ဒီတန်းလေးကိုတွေ့နိုင်ပါတယ်။နော်ပုံစံအရှင်စာတန်းနဲ့ပုံစံအရှင်စာတန်းကြီးကအပြောဆုံးစကားတွေအများဆုံးသုံးတယ်။ဆက်ဖက်သူနဲ့တရင်တမီးဆွေးနွေးနေတဲ့ဟန်ပေါ့ပေါ့ပါပါရေးဖက်ထားတယ်။နော်ခလိုက်လို့ရှိရင်ဆရာသူနဲ့ကရှင်ကြီးရဲ့ဒီတန်းလေးပါနေတယ်ဖတ်ရှင်ရှင်ဟာတန်တော့ဒီရေးခွဲရလဲရှိတယ်။စာရေးသူရဲ့အတွေးဟာသူ့လိုလိုပေါ်ထွက်လာပြီးတော့နော်ဒီအတွေးတွေဟာဆိုလို့ရှိရင်လမ်းစ်ပြင်သွားပြီးတော့တက်ပြီးဆန်းတင်နေတယ်။ဒီစရာမောစရာတွေလည်းပါတယ်နော်ရေးထားတဲ့အချိန်မှာနော်ဒါလေးဖတ်ပြီးတော့အားစိတ်ထဲမှာပြုံးရလေးတွေဖြစ်ပေါ်တတ်တယ်။တစ်ခါတလေဟာလေးလေးတူတူလေးပါတတ်ပါလေ။အကြောင်းလို့တမီးရစရာတွေတိတော်စင်မူစရာတွေဒါလေးနေလေရက်တစာတော့နေတယ်မှာပါနေတတ်တယ်။ဟာဟာပုံစံအရှင်စာတန်းစာတန်းရေးလေးဖြစ်ပါလေနော်အဲ့တော့စာရေးသူရဲ့အတွေးမှခံစားမှုကိုနော်ပုံစံအရှင်စာတန်းရေးမှာကိုရေးကိုယ်တာဆန်းဆန်းအားဖြူရေးခွဲတတ်လို့နော်ကိုရေးစာတန်းရေးလို့လည်းခေါ်နိုင်ပါလေနော်အဲ့လိုမျိုးနော်ခွဲစားနိုင်လို့စာတန်းရေးကိုမျိုးစားခွဲတဲ့အခါမှာလည်းနော်အကြောင်းအရာရခွဲနိုင်တယ်ကိုရေးစာတန်းရေးနော်အထုပ်ပတ်တိစာတန်းရေးဝေဖန်ရေးစာတန်းရေးဒါတွေကိုကြည့်နေဆိုလို့ရှိရင်နော်တော်တမီးတို့ဈာတန်းနော်ရတ္တဈာတန်းကြီးဖတ်ပြီးသွားပြီဆိုတော့ချင်းဒါကတော့ကိုရေးဈာတန်းနော်ကိုရေးရတ္တဈာတန်းလားဒါကတော့အထုပ်ပတ္တိလားဒါကဝေဖန်ရေးလားဆိုတာကိုခုဖာတာကိုခွဲခြားတတ်သွားပါလိမ့်မယ်ဒီလိုမျိုးနော်ကိုရေးဈာတန်းကြီးတမီးရှင်ကိုရေးရတ္တဈာတန်းဆိုရလဲရှိရဲ့အထုပ်ပတ္တိဈာတန်းကြီးအထုပ်ပတ္တိရတ္တဈာတန်းဆိုရလဲရှိရဲ့ဝေဖန်ရေးဈာတန်းကြီးနော်တမီးအဖင်ဝေဖန်ရေးရတ္တဈာတန်းဆိုရလဲရှိရဲ့ဆိုတာဒီတိုင်းယူပါဘူးเนาะနောက်တစ်ခုအထုပ်ပတ္တိစာရန်ကြီးအထုပ်ပတ္တိရှင်နဲ့ပတ်သက်ပြီးတော့စာရန်ကြီးဆရာရဲ့တွေးအမြင်သူ့ခံစားမှုတွေကိုခြိရာတို့ကပုံစံတကောင်ဒီဖက်ထားတဲ့ခါမျိုးဖြစ်တယ်เนาะဒီပုဂ္ဂိုလ်တယောက်ရဲ့အကြောင်းဒါဒီလူပုဂ္ဂိုလ်တယောက်ရဲ့အကြောင်းကိုရေးပြီးဆိုလို့ရှိရင်အာဒီလူเนาะဒီတယောက်ယောက်ပေါ့သူကဘယ်တစ်ခုနဲ့မှမွေးခဲ့တယ်เนาะသူကဖဲเจ้าမှာတက်ခဲ့တယ်ဘယ်သာတိဖြစ်တယ်အတူမိဘတွေကဘယ်လိုဒါမျိုးတွေကိုရေးရမဟုတ်ဘူးအဲ့တော့ဒီသူရေးတင်တဲ့ဆရာတော့အထုပ်ပတ္တိရှင်လူတယောက်ဒီလူတယောက်ရဲ့အပေါ်မှာသူတွေးမိရဲ့အတွေးလေးတွေသူမြင်မိရဲ့အမြင်လေးတွေဒီလူပေါ်မှာခံစားမိရဲ့ခံစားမှုတော့အပိုင်းလေးတွေပေါ်တာတော့ခြိရာတို့ကနေအရှင်တကောင်းကြီးပေါ့အသေးစိတ်အဲ့လိုမျိုးကြီးဖွဲ့တာမျိုးမဟုတ်ဘူးเนาะနံပါတ်3ဝေဖန်ရေးစာတန်းဝေဖန်ရေးစာတန်းငယ်မှာဆရာရေးရဲ့အကြောင်းစာပေအကြောင်းသာပေတရက်ကအကွင်းအကွက်တစ်ခုအကြောင်းနော်ရေးခွင့်မှုအတက်ပညာအကြောင်းရေးဟန်ကဒါတွေကိုဝေဖန်ထားတာနော်ဝေဖန်ထားတာဖြစ်ပါလေ။စာရေးဆရာဆိုတဲ့ဒီစာရေးဆရာရဲ့တယောက်ရဲ့အကြောင်းကိုဝေဖန်တာရှင်ဥမာအဖြစ်မက်ရှင်တော်မက်ရှင်တော်ရဲ့အကြောင်းကိုမက်ရှင်တော်ရဲ့နော်ရေးတဲ့စာတွေမက်ရှင်တော်ရဲ့နော်အရေးအချင်းတွေမက်ရှင်တော်ရဲ့နော်အားနည်းချက်တွေအသာချက်တွေဒါတွေကိုနော်ဒီရက်ကစာရင်းရေးတဲ့နော်စာဒီပါရေးဆရာကနေပြီးတော့သူမြင်တဲ့အသေးသူမြင်တဲ့အပတ်ကလေးတွေထုတ်ဖော်ပြီးတော့ရေးသားထားတာမျိုးอ่ะเนาะအများကြီးရှိပါလေအဲ့လိုမျိုးတွေอ่ะเนาะအဲဟုတ်ပြီဒီစာတန်းငယ်တနည်းအားဖြင့်ရတ္တစာတန်းကိုရေးဖွဲ့ပုံအရာလေးခွဲခြားနိုင်ပြီလေလို့ပြောတယ်အဲ့ဒါဘာလဲဆိုရင်ဆရာမတို့သိထားတဲ့เนาะရေးနည်းလေးမျိုးနဲ့အတူတူပါပဲတယုတ်ခေါ်စာတန်းငယ်ဒါကဘာလဲတက်ရှိတမဲတို့ရဲ့ပုံပန်းတံတန်းနေတချီတမဲတို့ရဲ့အတန်ကြီးအဲ့အရာတွေကို
စိတ်ထဲမှာမြင်အောင်ကြားရအောင်ရေးဖွဲ့ထားတဲ့ကတ္တာစာရင်းမျိုးစာရင်းငယ်တွေဖြစ်တယ်။ဒါတို့မျိုးတွေစာစီစာကုန်ရေးခဲ့ရေးတဲ့အခါမှာဒီဥပ္ပောစာစီစာကုန်ဖြစ်စဉ်ကြစာစီစာကုန်ဒီလိုမျိုးတွေရေးကြရပါတယ်။ကဲဟုတ်ပြီဒါဆိုရင်ဖြစ်စဉ်ကြစာရင်းငယ်တနည်းအားဖြင့်ဖြစ်စဉ်ကြကတ္တာစာရင်းဒါပါလေဆိုလို့ရှိရင်အဖြစ်ပြက်အမှုရာတော့ဖြစ်ပြက်လှူရှားနေပုံတွေကိုသူ့ကာလစဉ်အတိုင်းဗာတိရင်ဗာဖြစ်တယ်ဗာတိရင်ဗာဖြစ်တယ်ဆိုတာမျိုးကြည့်ဖွဲ့ထားတဲ့စာတန်းမျိုးပဲဖြစ်ပါလေ။နော်ဖိဆိုရှင်ပြစာတန်းငယ်ဖိဆိုရှင်ပြစာတန်းငယ်ကအကြောင်းအရာတစ်ခုကိုစာဖတ်တဲ့သူနားလည်သွားအောင်လို့သိသွားအောင်လို့ရှင်းလင်းဖွဲ့ဆိုထားတဲ့စာတန်းငယ်မျိုးအဲ့ဒါမျိုးပဲဖြစ်ပါလေ။နံပါတ်၄ပြောကြောင်းပြစာတန်းငယ်ဒါကကြတော့အကြောင်းကိစ္စတရေရံနဲ့ပတ်သက်ပြီးစာဖတ်သူလက်ခံလာအောင်အကျိုးတင်အကြောင်းတင်ရေးဖွဲ့ထားတဲ့ကတ္တစာတန်းမျိုးစာတန်းငယ်မျိုးတွေဖြစ်ပါတယ်။အဲဒါမျိုးဒါဟာဂျင်းနီလေးမျိုးနဲ့တော့ခွဲခြားလို့ရပါတယ်။စာယူစာကုန်းကြီးရတဲ့အခါမှာလေဒီလိုမျိုးဂျင်းနီလေးမျိုးနဲ့ယူရတာလေယူပါတယ်။ဒါကြောင့်တော့စာတန်းငယ်လို့ခေါ်တဲ့ယတ္တစာတန်းကဖတ်ဖတ်သူကိုယတ္တခံစားနဲ့ခံစားပြီးတော့ပီတိတွေပွားလာတယ်။ဒီလိုပီတိတွေပွားလာပြီးတော့ယတ္တတွေခံစားပြီးတော့ဒါနဲ့နေမပြီးသွားဘူး။ကိုယ်ပဝင်းကျင်မှာရှိတဲ့ပဝင်းကျင်လောကကိုဂယုပြုမိအောင်စွမ်းဆောင်နိုင်တဲ့ဂုဏ်ကြီးနဲ့ပြည့်စုံတဲ့เนาะစာတန်းကြီးရဲ့အပေးဒါကမြမစာပေလောကမှာမိမိနဲ့ထိုက်တန်တဲ့နေရာကိုအထိုင်မှာယူထားပြီးဖြစ်တယ်ဆိုတာဟာထင်ရှားနေတယ်ဒါကဘုသူပြောခဲ့လေဆိုတော့ဆံမပြောခဲ့တဲ့မြမစာပေပညာရှင်ဆရာကြီးဒေါက်တာခင်အေးမောင်ကြီးနဲ့တမျိုးပြူကိုယ်တိုင်ပြောခဲ့တာပါဆရာကြီးကယတ္တစာတန်းရဲ့တန်ဖိုးကိုဒီလိုမျိုးမှတ်တမ်းတင်ပုံပြထားကြပါလေ။ကဲဟုတ်ပါပြီ။တော့ဒါကတော့နော်ဒီယတ္တစာတန်းရဲ့သဘောတဘာဝနဲ့ပတ်သက်ပြီးတော့နော်ဇမားတို့လေယတ္တစာတန်းဆိုတာဘယ်လိုဟာမျိုးလဲယတ္တစာတန်းဆိုတာနော်ဝိထုတို့နဲ့လည်းမမှားရဘူး။ဆောင်းပါးနဲ့လည်းမမှားရဘူး။နော်စာစီစာကုန်းနဲ့လည်းမမှားရဘူးဆိုတာလေးတွေကိုပြောပြတာပါဟုတ်ပြီအဲ့တော့ဆံမလို့တွေအခုယတ္တစာတန်းရဲ့သဘောတဘာဝတွေသိသွားပြီနော်ဒါဆိုရင်ဒီသင်ပြရတဲ့ဒုလကမြင်နော်နောက်တစ်ခုကဆံမကနော်အခုတားရသမီးတို့ကိုမြင်ကြပါလေယတ္တစာတန်းနော်အခုတီးခဲ့ရတဲ့အချိန်အထိနော်ဆံမပြောပြခဲ့တဲ့အချိန်အများကြီးသိရရှိပါလေသံဃာတည်တင်တာရှိပါလေ။အားလုံးမရှိဘူးဆိုရင် now slide တစ်ချက်ကိုတွားပါမယ်။ပြန်မိုက်ရှင့်။ဟုတ်ကဲ့။ဒီကလေးရှိပါတယ်။ဟုတ်ကဲ့။ဟာဝါလေးရတဆာလန်းနဲ့ဝတ္ထုတို့ရဲ့ကွာခြားချက်ကိုလေးနည်းနည်းနားလည်လို့အောင်တစ်ခါလုံးပြန်ပြီးရှင်းပြပေးပါလားရှင့်။ဟုတ်ပြီ။အဲ့ဒါဆိုရင်သမီးချိုးကအင်းယတ္တစာရင်တမိယပဲညစ်လဲမသိနော်ဒီထဲဟောတတိယညစ်ပါဩဟုတ်ပြီတတိယညစ်ဆိုရင်ဒီထဲတစ်ချက်မင်းနေတတိယညစ်ဆိုရင်တမိတို့ဟောပထမညစ်ဒုတိယညစ်လောက်တော့ငါမြမသာကိုယူခဲ့ရတယ်ဟုတ်ပြီနော်မြမသာကိုယူခဲ့ရတဲ့အခါမှာယတ္တစာရင်တင်ခဲ့ဘူးတလားမတင်ခဲ့ဘူးတလားစဉ်းစားကြည့်ပါဘယ်ဟာကယတ္တစာရန်ဖြစ်မလဲ။တနည်းလူတွေလည်းစဉ်းစားနော်တယောက်တည်းကိုမေးရမဟုတ်ဘူးနော်။ဘာရေးတင်ခဲ့ဘူးတလေယတ္တစာရန်။တင်ခဲ့ဘူးလေ။ကိုကလေဟိုသတိမထားမိရတာယတ္တစာရန်ဆိုတာကိုအခုမှပါဖြစ်လဲဆိုတော့အခုပြောတော့မှအဲယတ္တစာရန်ဆိုတာဘာလဲဆိုပြီးသဘေသွားဖြစ်နေတယ်။တကယ်ဆိုရင်သမီးတို့နော်တားတို့အကုန်လုံးဟာကတ္တစာတန်းနဲ့ ठी တွေ့ပြီးသားလေ။ဟေးအဲ့ဒါဆိုရင်အဲ့ဒါဆိုရင်ဇမပြောမယ်။နိုင်ငံတော်မျက်နှာသင်ခဲ့ဘူးလား။သင်ခဲ့ဘူးပါ။ဟုတ်သင်ခဲ့ဘူးလား။သင်ခဲ့ဘူး။ဒီထဲကနိုင်မကောင်းလားဒီစာမကြားရပြန်ပြောပါအောင်ဝဏပပဟွဟာလေဝဏပပဆိုတာသင်ဘူးလားဝဏပပကကြပြားလားစကပြည်လားအဲ့ဒါတော့မမှတ်မိတော့ဘူးဒီချက်ဟုတ်လား
ဟုတ်ပြီနောက်ဘသူနေဖို့ရှိသေးလဲဘသူတိပါသလဲအပြည့်လေးပါလေဟိုပါလေတပည့်ရွာမှာအယောင်းနိုင်အောင်ကြိုးစားကြရအောင်ဟုတ်ပြီမှတ်မိတယ်နောက်တော့ဘာရှိသေးလဲပကံမျိုးဟောင်းနဲ့ကျွန်တော်တင်ဘူးလားအမမို့ရဆက်ရဲနှုတ်ကနေဝင်းမြင်းဗာလေနေဝင်းမြင်းဒီဝါရွှေကြီးတင်ဘူးလားဆက်နေရကဲအဘီအဲ့ဒါကြီးကနေဝင်းမြင်းဒီဝါရွှေကြီးအဲ့ဒါကသက်တာခါတန်းပေါ့နော်အဲ့တော့ဝိထုတို့ဆိုလို့ရှိရင်ရောအဲဘလိုမျိုးလေးတွေကိုဖတ်ဘူးလဲဝိထုတို့ဖတ်ဘူးလားယောက်ျားအမှန်ကြီးရှေအဲယောက်ျားအမေယောက်ျားအဖက်အမေကဝိထုတို့ဟုတ်ပြီကဲအဲ့တော့အဲ့ဒီဝိထုတို့နော်ယောက်ျားအမေဆိုရယ်ဝိထုတို့ထဲမှာအဲတယောက်နဲ့တယောက်နော်ပြောစကားအပြန်အလှန်ပြောစကားတွေပါမင်းဟုတ်တယ်မလားပါလားပါပါတယ်ရှင်ကဲဟုတ်ပါပြီဘသူပြောကြရှိသေးလဲဘသူမေးကြရှိသေးလဲအဲ့တော့ဝိထုတုံနဲ့เนาะဝိထုတုံနဲ့ယတဆာရန်နဲ့ကွာခြားချက်ကပါလေဆိုလို့ရှိရင်ယတဆာရန်ကိုတည်လို့ရှိရင်ဝိထုတုံဟာเนาะပွဲပြားပြီးသွားတယ်ယတဆာရန်ဆိုတာပါလေဆိုရင်เนาะစာရေးဆရာကသူကိုယ်တိုင်ကြုံတွေ့ခဲ့တဲ့အတွေ့အကြုံကိုရေးထားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီယတဆာရန်ထဲမှာသူကိုယ်တိုင်ပါဝင်နေသူကိုယ်တိုင်ပါဝင်နေဝိထုလိုထဲမှာကြတော့ခါရေးသူကနော်နည်းနည်းလေးဘေးကိုရောက်နေပြီးတော့သူစိတ်ကူးနဲ့ဖြစ်ဖြစ်နော်သူစိတ်ကူးနဲ့ပေါ့နော်သူစိတ်ကူးနဲ့ဖန်ပြီးထားတဲ့ဆက်ဆောင်ကြီးအဲ့ထဲမှာရောက်နေနေဝိထုလိုထဲမှာဝိထုကြီးထဲမှာနောက်တစ်ခါကြတော့နော်ဆက်လန်းဆိုလို့ရှိရင်လည်းသူစိတ်ကူးထားတဲ့ဟာရှင်နေနော်နောက်တစ်ခါတကယ်အဖြစ်ပြက်ကြီးရှင်နေအဲ့တော့ဒီဝိထုလိုမှာဆိုလို့ရှိရင်ခါရေးဆရာကအပြင်ကိုနည်းနည်းရောက်နေတယ်ဝိထုလိုထဲဖြစ်ဖြစ်ပြန်ထူတဲ့ကျေးစာရေးဆရာအပြင်ကိုနောက်အပြင်ကိုလည်းနဲ့ရောက်နေတယ်ယတစာရဲမှာကြတော့အဲ့ဒီယတစာရဲထဲမှာစာရေးဆရာကသူ့ကိုယ်တိုင်ပါဝင်နေတာမဖြစ်လို့လေဒါချင်းလို့ပါဝင်နေရတယ်ဆိုရင်သူ့ရဲ့အတွေ့အကြုံသူ့ရဲ့ခံစားချက်တွေအဲ့ထဲမှာပါမယ်အခုဆရာမနောက်ပြမယ်နောက် slide ထဲမှာဆိုလို့ရှိရင် PowerPoint ထဲမှာဆိုလို့ရှိရင်အဲ့ဒါလေးတွေတွေ့ရမှာပါကဲဟုတ်ပြီနောက်တစ်ခုဆရာမနော်အဲ့ဒါဆိုရင်မေးကြရမရှိတော့ဘူးလို့ဆရာမပြောပါလေNow section to go share ပါမယ်ဟုတ်ပြီเนาะဒါကတော့เนาะ on in one เนาะဒါတို့တမီတို့အတွက်ပေါ့အားလုံးပဲတန်းဖြစ်ဖြစ်ရပါတယ်အဲ့တော့မြန်မာစာနဲ့ပတ်သက်ပြီးတော့တည်ကောင်းစရာတွေပေါ့နော်မြန်မာစာထဲမှာမှအများကြီးရှိတဲ့စာတွေကစာပေမျိုးစာတွေကအဲ့ထဲမှာဆံမကအခုယတစာတန်းအကြောင်းပြောတယ်နော်အဲ့တော့ယတစာတန်းအကြောင်းပြောတဲ့အခါမှာယတစာတန်းရှင်တို့ရဲ့ယတစာတန်းအချို့လေးလာပြောရလို့ဒီဆက်ပါတယ်နော်ဘာဖြစ်လို့လဲဆိုရင်ယတစာတန်းရှင်အများကြီးရှိတယ်နော်နောက်တစ်ခါယတစာတန်းနေရာလေဒီယတစာတန်းရှင်ကြီးရေးတဲ့ဆိုင်ရည်ဆိုင်ဆရာကြီးရေးထားတဲ့ယတစာတန်းကြီးကတရားဆိုလို့ရှိရင်လည်းအများကြီးပဲရေးထားတာရှိနေ။တော့ယတစာတန်းကြီးကအများကြီးရှိပါတယ်။ဒါကြောင့်မလို့ဆရာမကအဲ့ထဲကနေပြီးတော့လေကောင်းလို့ရရလေးတွေကိုနော်ဟိုသားတို့တမီးတို့လည်းစိတ်ဝင်စားနေအကြောင်းပေါ့။ယတစာတန်းဆိုတာတော့စိတ်ဝင်စားစရာအကုန်လုံးကောင်းတယ်။နော်စိတ်ဝင်စားစရာလည်းကောင်းတယ်၊ရေးဖွဲ့ရလည်းကြည့်ကြည့်စရာကောင်းတယ်။ဒါလေးကိုတွေ့ရမှာပါ။ကဲဟုတ်ပြီ။အားကြောင့်ဆံမကနော်ယတ္တစာရင်ရှင်ကြီးရဲ့စေတနာနော်စေတနာအတွေ့ပုံရိပ်တွေဒါတွေနဲ့သာဖတ်သူရဲ့ခံစားမှုယတ္တရရှိတဲ့အကျိုးတရားတွေနော်ဒါဘလို့အကျိုးတရားတွေရရှိတယ်လဲဆိုတာကိုပြောပြမှာပါအဲ့တော့ခေါင်းကြီးကိုတစ်ခေါက်ပြန်ပြောမယ်ယတ္တစာရင်ရှင်ကြီးရဲ့စေတနာအတွေ့ပုံရိပ်တွေသာဖတ်သူရဲ့ခံစားမှုယတ္တရေနော်ရရှိလာတဲ့အကျိုးတရားတွေအကြောင်းကိုပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာမြမစာပေလောကမှာ essay เนาะဒီရက်ကစာတန်းကနာမည်အမျိုးမျိုးရှိရတယ်ဘယ်လိုမျိုးနာမည်အမျိုးမျိုးတွင်ခဲ့လဲဆိုရင် essay เนาะဒ
Asanza, Saden, Adane, Danny, Samon, Saden, Nangine, Danny, Data Sarenge, Data Saren. Hilo new, Nene, no, a new new name, Twingate, Data Saren, ha, Nasay Yazu, Hongkoya, don't say, Dinito, Kalina, Nana Sadi Dogama, Portola, Dave, Hobby, no, Hilo new, no, a tree slide, no, a she slide. ยัตตาสารเนี่ยเนาะเอ้อไอ้ยัตตาสารเนี่ยหาคังกูอ่ะต้องได้ปีนี่โดเรียนมาสาธิโลกมาพอท้วงเกิดอ่ะค่ะอะคู่เฉิงที่อัตตะเนี่ยพอแท้นี่เลยเนาะบลาวที่เลยส่วนอะคู่นอกบ้านส่วนนักงานตะกายัตตาสารเนี่ยบาดาเพลนี่เรามาฮับปองนี่ถ้าหาว่าผิดเลยอายะเนี่ยไปกันมาเออเนาะถ้าได้อยู่ด้วยอ่ะไอ้ว่าสามารถที่จะเปลี่ยนได้เนาะทุกอย่างเช่นน่ะอตรีสะอจีสะอยู่ เนาะอตรีอ่ะได้ตาเลยอจีอ่ะได้ตาเนาะที่มาสายยืดอยู่เนี่ยอตรีอ่ะได้รู้ตัวจีน่ะก็มาเลยเนาะสัทธะตัวอ่ะเนาะที่ท่านสามุจะตาโอ้อย่างมาบ่เดี๋ยวพี่เสร็จพี่แล้วทางโกอ่ะต้องได้ปีนี้ต่อมาท่านได้โลกมันมันจะเป็นจําอะไรมาจําเอ่อคลีสิโอ้อีนี้เนี่ยโกไล่จังอ่ะไอ้มาท่านน่ะโลกมาเอาซะเนาะท่านนี่เอาซะเข้าไถ่ขึ้นเลยเนาะทัดขึ้นขึ้นมา เนาะไอ้นี่มาแต่มันไม่ใช่ไรนี่จังเดียวเนาะไอ้อะไรเดี๋ยวรู้เนี่ยเท้าใช่เนี่ยด้วยนี่เท้าใช่มาหูเบาแต่หน้าดอกก็ทัดขึ้นเลยวะเนาะไอ้เหรอเดี๋ยวจะว่าไหมทางกูอ่ะต้องเดี๋ยวนี้จะมาแต่หน้าดอกก็ไม่ได้ใช่มั้งถ้าดูเพียงเดียวส่วนนี้เอซีพาดาเพียงใจเว็บดูเพียงแต่ไอ้เหรออะไรที่ทางซาดีอ่ะมาจะได้แสดงนี้ปลอดภัยเก่งก็ดีทางกูอ่ะเนี่ยเท้าใช่ดีกว่าเนี่ยเนาะไอ้นี่มา ทั้งหมดในสารเนี่ยปลอดภัยหลายเด็กเนาะมาถึงปลอดภัยหลายเด็กแล้วอยู่กันหมดในสารเนี่ยปลอดภัยนะพี่น้องไอ้เช่นงานสารดีอ่ะจะได้สารเนี่ยอาจจะหลายเด็กเลยแต่เขียนทันทีเขียนมันก็จริงเนี่ยมาจะได้สารเนี่ยฮะเช่นเดียวกันเนี่ยตามเวลาเลยเดี๋ยวพี่ทั้งว่าเขาเสร็จลีกุนเนี่ยจังหวะปลอดภัยแค่เด็กทั้งหมดในสารเนี่ยคู่เช่นที่น้องยังพี่ว่าปุ่มนิ่งยาละเช่นจีสารุตมีอยู่เยอะโกโก้แรงอ่ะมาจารี เสร็จแล้วเนี่ยมาจารีจะกระตัวเนาะเนี่ยมาจารีเนี่ยมาที่แข้งก่อนเนี่ยสาเรนเนี่ยอย่าดีเปล่าเป็นไรเนี่ยพี่แข้งก่อนเนี่ยสาเรนมาเสียโซจีเสียเมนตุเมโซเมโซสุราละเห็นว่าอุลิตาปามังค่ะเนาะอุ้มยูมิมังไอโยไอโยเนาะเมโซไตโซมิยูเวอังดิจะกระตัวมูมาโซจิมู ของพี่เต้นสาดิจะประสานเรื่องชิ้นนี้ได้ยังดีฮะน้องเนี่ยบ้างยาสวัสดิ์เอาสัพพะพี่เจ้ยไปเทมาสวยถิ่นเจ้ยนี่เลยเอ๋ฮอบีอาสุยจามากันนี่บ้างไหมเตียโซจีจาบุวาดละลีลีจาบุวาดละเตียมินตุเตียมินตุเหรอจาบุวาดจาบุวาดเรโซ ตามบ้านเราบ้านตามบ้านเราบ้านใจสู้ตามบ้านเราบ้านอยู่เองจะไม่เอาแต่ใจอังเดนตามบ้านเราตามบ้านเราตามบ้านเราเนาะไอ้ว่าจะมาดีมาโน้นเรื่องสู้ดูใจสู้มีวิวอังเดนสู้บีโอเชียกูเองมันจะเป็นเนี่ยกูเองมันจะเป็นเนี่ยเฮ้ยเจ้าเนี่ยนะไปหน้ามาคบู ตัวเอกลำเนี่ยเนี่ยก็เนาะอังเดนสุดอังเดนสุดแต่มาลูกเจ้าอย่าไปเขาบีเนาะจะกี่ตัวเว้นมองจะบูบาตละจะบูบาแต่ถ้าส่วนสาเทตัวเอกจะได้แสดงพักผู้ละสาเทอะคู่ดีเตียวเด่นเนี่ยมาจะบอกเนาะอีกาจะมาเรียนมาเสียเนี่ย เนาะสาเรสูเรเนาะจีจะตาสาเรนดีต่อไปเนาะใจอุ้มหมอนสามารถรู้เยสใจบ้างเนาะคือเนาะกวนดาวารีเนาะน้ำมังโกจิมูจิมูตาบุบารีความพีเต้ที่รู้จะตาสาเรนเช่นนี้เลยอ่ะทั้งหมดเนี่ยสาเรนเนี่ยมาสาเรไอ้ทั้งหมดเนี่ยสาเรนสวยสาวกับทุกท่านทั้งว่าชาวเซรีกุนเนี่ยกันเนาะคู่เชิงที่จะมาลุลีกับเช่นนี้เลยเชิงจริงปุ่มนี่ยาเอลูเซียมาเจอเกย์ได้ดีไอ้ทั้งหมดเนี่ยสาเรนเนี่ยสาเร
တော့ယထာစာတန်းနေသူချင်းကြည့်တင်ယိုးတွေမှာပါနေတော့နေဖြစ်ပါတယ်။ကဲဟုတ်ပြီ။เนาะဒီမှာဆရာမကြားထားပါတယ်။เนาะအောင်သိန်းဤအမီအဝေးယထာစာတန်းလေးလာတဲ့ဆိုပြီးခေါင်းစဉ်လေးပေးထားပါတယ်။ကဲဒီဓာတ်ပုံเนาะဒါဆရာကြီးအောင်သိန်းရဲ့ပုံပါ။ဟုတ်ပြီเนาะ။ဒီအောက်ကဆရာကြီးရဲ့လက်မှတ်ပါเนาะဆရာကြီးအောင်သိန်းလေးပြန်ပြန်သွားတာမစားသေးပါဘူး။เนาะဆရာကြီးအောင်သိန်းရေးခဲ့တဲ့စာအုပ်တွေဟာအများကြီးပဲသာပြီဟောသာပြီဟောပြောပွဲတွေလည်းအများကြီးပဲဟောတော်ရည်ဘူးလို့ YouTube မှာဆိုလို့ရှိရင်ဒီဆရာကြီးเนาะအောင်ကင်းရဲ့ဟောသာပြီဟောပြောပွဲတွေအများကြီးတွေ့ရပါမယ်เนาะနားထောင်လို့ရပါတယ်เนาะနောက်ထပ်ဆရာကြီးအောင်ကင်းရေးတဲ့စာအုပ်တွေဆိုတာလည်းအများကြီးပဲလူငယ်နဲ့ပတ်သက်လို့လူငယ်လေးတွေအတွက်เนาะအားကျက်စီဖို့လူငယ်လေးတွေရှေ့ထောက်လန်းရမယ့်ကြီးမှမှန်ကန်မှုဒါတွေနဲ့ပတ်သက်ပြီးဆရာကြီးရေးထားတဲ့ဟာတွေအများကြီးရှိပါတယ်เนาะဒီမှာဆိုလို့ရှိရင်ဆရာမကတချို့စာအုပ်တွေကိုပဲဒီမှာပြထားခြင်းဖြစ်ပါတယ်။နော်ဆရာအောင်တင်းရဲ့အမွေဆိုတဲ့နော်စာအုပ်နော်ဒီအမွေဆိုတဲ့စာအုပ်လေးနော်နောက်တစ်ခုကန်းကောင်မြိုင်စာတန်းဒီမှာနော်ဆရာမဆောဆောပြောခဲ့တဲ့ကန်းကောင်မြိုင်စာတန်းဒါကတော့1964ခုနှစ်ကထုတ်တာအခုချိန်ထိကိုတော့အချိန်ချင်းထုတ်နေရတုန်းဒါနောက်ဆုံးနော်ဆရာမတို့ဒီအဖုံးလေးရနော်ဒီလိုမျိုးလေးဖြစ်ပါတယ်။နောက်ဆရာကြီးအောင်တင်းတော့ဒါကပါလဲဆိုရင်ဒီနေ့လူငယ်ယတစာပေပုံရှင်နှင့်စာပေဩဇာเนาะခုနပြောခဲ့တဲ့ဌာနပါတဲ့စာလိုက်တာနုံနဲ့ယတစာရန်ငယ်ညာเนาะဆရာကြီးအောင်တင်းရေးခဲ့တဲ့အနာဂတ်ကိုမကြောက်နဲ့မကြောက်နဲ့အနာဂတ်ကိုမကြောက်နဲ့ဟုတ်ပြီเนาะအဲပညာသာရင်ဆိုတဲ့เนาะဒီခေါင်းစဉ်နဲ့เนาะယတစာရန်တစ်ပုဒ်နောက်ဒါเนาะယတစာရန်ကြီးလည်းပါတဲ့ဆောင်းပါးကြီးလည်းပါပါတယ်ကဲဟုတ်ပြီကဲဟုတ်ပြီအားလုံးမပြောခင်နော်ခကြီးဒီနော်ဒီစာတန်းပေါ်မြန်စာတန်းမှာပါဝင်နေရတစာတန်းတပုတ်ဖြစ်တယ်ကဲဟုတ်ပြီအဲ့ဒါကိုကျမ်းမကနော်ဒီမှာတောင်းတောင်းသားတွေကိုကျမ်းမမင်းနေတောင်းတောင်းသားတွေစာဖတ်တဲ့အခါမှာနော်ကျမ်းမမင်းနေတော့ဖြေပေးရမယ်နော်ကျမကြည့်ပြောရတာမောလာပြီနော်နော်အဲ့တော့အေးစာဖတ်တဲ့အခါမှာစာအုပ်နဲ့ကိုယ့်ရဲ့မျက်လုံးနဲ့ဘယ်တော့ခွာထားလိမ့်ရှိလဲဘယ်တော့ခွာထားလဲဟမ်ဘယ်တော့ခွာထားလဲနှမ်းချက်ပေါ့ဘယ်တော့ခွာထားလဲ4တော့လားတပည့်နှစ်ထွားဟုတ်နှစ်ထွားနှစ်ထွားဟုတ်ပြီနှစ်ထွားလေးလက်မเออฉันเลี้ยงมาหอบพี่เออหอบพี่อืมเนาะอะล่ะส่วนยังนั่นมาเลยเนาะ73เล่มมา74เล่มมาเนาะตะเบี้ยดาอะล่ะไอ้หลูမျိုးขวาပြီးတော့ทายามิเก๋หอบพี่ไอ้หลูขวาทายไอ้หลูสาอุกูไอ้หลูขวาทายเองเนี่ยตะพี้พี่สาอุกูอะกูไล่ลงตีไล่เลยเนาะบาเลยส่วนตะพี้พี่กูเนี่ยเนาะเม็ดลงหน้าโหชื่อโหซ้วยๆๆลาไล่นี้ล่ะพี่ส่วนยังไม่ได้ล่ะไม่ได้ล่ะဘလို့ဖြစ်နေပြီလေကိုခွဲပြပြမြင်ရသေးလားစာတွေမမြင်ရတော့ပါဘူးမြင်ရတော့ဘူးဟိုဘလို့ပြောရမလဲရောထွေးနေပြီနော်အဲ့လိုမျိုးနော်အဲ့ဒါကြောင့်မလို့အဲ့ဒီအနီးအဝေးဆိုတာအားနဲ့ပတ်သက်ပြီးတော့ပြန်ရမပြောထားလဲဆိုရင်ဆရာအောင်တင်းရဲ့တဲ့နီဝေးရတစာတန်းအန်ကိုမှာတက်တယ်နော်အဲ့ဒီမှာနော်ပြန်ရမပြောလဲဆိုလို့ချင်းနော်ကြာရနော်ကိစ္စတစ်ခုခုနဲ့နော်အပြင်အိမ်ကနေပြောအပြင်ကိုသွားရပေါ့ကွာရန်ကုန်ဆိုတဲ့ရန်ကုန်ကနော်ဒီနေတဲ့ဥမာဖြင့်ကမာရုတ်ကမာရုတ်ကနေပြီးတော့မြို့ရဲကိုသွားမယ်ဒီလိုမျိုးသွားတာပေါ့သွားလိုက်တယ်အဲ့လိုခီးသွားဟန်လဲကားရင်းနဲ့ရုပ်ရှင်ရုံတစ်ခုရဲ့ရှေ့ကိုရောက်တဲ့အခါမှာသူကကြည့်လိုက်တဲ့အခါမှာဟာကိုတွေ့ရတယ်သူတိုက်တဲ့ရုပ်ရှင်ကတခါတွေ့ရတယ်အဲ့တော့အဲ့ဒီရုပ်ရှင်ကျမရုပ်ရှင်ဝင်ကြည့်ရင်သူတွေ့တွေ့အောင်မူဒီသူတွေ့မိရဲ့အတွေ့တစ်ခုကိုဖြန့်ကျက်ပြီးတော့ကြာဟုတ်ပြီလောကတဘာဝတရားအဲ့ဒါနဲ့เนาะပြီးတော့လောကတဘာဝတရားတွေကိုเนาะဖတ်သူတွေဒီပြုမိအောင်သူတယောက်ကတဲ့စာဖတ်လို့ရှိရင်စာအုပ်ရဲ့မျက်စိရခွာထားရတယ်တိတိတကြတော့မဟုတ်ဘူးပေါ့เนาะခုနကဒါရုတ်မီတို့ပြောတဲ့ဒါလေးလက်မလည်းရသုံးလက်မလည်းရပါတယ်တလက်မနှစ်လက်မဆိုရင်တော့ငလုံးနာကတ်နေပြီဆိုတော့မမြင်ရတော့ဟုတ်ပြီเนาะအဲတော့ဒီလိုမျိုးမြင်
သုံးလက်မှခွာထားတယ်တဖြည်းလို့ရှင်ရင်ဝိုင်းပြီနော်ဒူတွေဟာဝေးလို့လို့ရှင်မနေရဘူးဆိုတာကိုတတိပြုမိနေနဲ့နေလို့လို့ရှင်လည်းမနေရတတ်တာဒီရောဒီရောဒီအောင်တဲ့မှာရုပ်ရှင်မှာလို့ဒါဆိုလို့ရှိရင်တော့သူတအလုံးကြားပါလား။အဲ။ကြားပြီလား။ကြားပါပြီ။လိုင်းမကောင်းထင်တယ်နော်။ညောမြင်ရပြီလား။Hello ကြားရပြီနော်ကြားရပြီတဲ့မမြင်ရသေးဘူးတဲ့မမြင်ရသေးဘူးဆိုတော့ screen မ share ထားသေးတာလားမသိဘူးချက်ဆက်ခွင့်ရကြမတွေ့ရသေးဟုတ်ကဲ့ရှင်ဟုတ်လား screen ဆိုးဆိုးကတော့တွေ့ရလားဆိုးဆိုးကတော့ဟုတ်ဆော့ဆော့တခြားလုံးတွေ့ရတယ်ဒီချင်းဟုတ်ကဲ့။အော်ဒီအဲ့ဒါဆိုပြန်ရှင်းရမယ်ဒီနော်။ရပြီလား။ရပြီလား။ဟုတ်ကဲ့ကြားပါပြီဆရာမ။ဟုတ်ကဲ့ကြည့်ကြည့်တယ်ပါလေဘယ်လိုလဲတစ်ကောင်းမင်းကြီးဒါလေးဆောင်နော်ရပြီလားမြင်ရလားမြင်ရပါပြီဆီယမအေးဟုတ်ပြီအဖြေလေးလဲပြေးကြနော်ဆီယမတယောက်တည်းပြောနေရဟုတ်ပြီကဲဆော့ဆော့ကဒီအခုဆော့ဆော့ကဒီအကြီးကတားလိုက်ရလားအခုဆက်ပြင်ထားတာအခုဆက်ပြင်ရှင်းထားတာကိုတားလိုက်ရပါသလားမကြားလိုက်ရပါဘူးရှင်မဟုတ်ဟုတ်လားမကြားရဘူးဆိုတော့ရှင်မနည်းနည်းလေးပြန်ပြောမယ်နော်အဲ့တော့အခု screen share ထားတာမြင်ရမယ်နော်မြင်ရပါသေး။ဟုတ်ပြီ။အဲ့ဒါဆိုရင်ပြန်ပြောနေ။နော်ဆရာအောင်တင်းရဲ့အနီဝိယတ္တစာသင်နော်ဒါကကံကောမြိုင်စာရဲမှာပါရင်နော်ဆရာအောင်တင်းကခီးသွားဟန်တွေရုပ်ရှင်ဝင်ကြည့်တဲ့အခါမှာနော်မိမိကြုံရတဲ့အတွေ့အကြုံတစ်ခုပေါ်မှာမူတည်ပြီးတော့အတွေ့အကြုံကိုဖန်တက်ပြခဲ့တယ်။အဲ့ဒါနဲ့ဆက်ပြီးတော့ဒေါကတဘာဘာတရားတွေကိုလည်းသတ်တဲ့သူတွေတတိပြုမိဖို့အတွက်ရေးခွဲထားတာပဲဖြစ်ပါတယ်။နော်အဲ့မှာဆရာအောင်တင်းကဗာပြောခဲ့လေဆိုရင်တာမန်မျက်စိကောင်းသူတယောက်ကစာဖတ်ရင်စာအုပ်ဉာဏ်မျက်စိက73လက်မလောက်ခွာထားရမယ်။ပ
ပို့ပြီးတော့နှီးလာရင်ဝါလာတတ်တယ်ဆိုတာကိုမြည်တမ်းပြထားတယ်เนาะဒါတွေကဘာလဲဆိုလို့ရှိရင်လူတွေကတဲ့ဝေးလို့နေနေမြာတင်းကိုတတိပြုမိနေတယ်လို့လေနှီးလွန်းနေတယ်မမြင်ရတတ်ပါဘူးเนาะတက်ပြီးတော့ပြောမယ်เนาะအဲ့တော့ဆရာအောင်တင်းသူညစ်တတ်တဲ့မမီပါတဲ့အိန္ဒိယရုပ်ရှင်ကားတကားကြားရလားကြရပါလားကြရပါလေဟုတ်ကဲ့ကြရပါလေရှင်ကြရပါလေရှင်ကောင်းကင်ရောက်มาတခါလေးဆရာအောင်တင်းဟာတဲ့သူညစ်တဲ့တဲ့မင်းသမီးပါတဲ့အိန္ဒိယရုပ်ရှင်ကားတစ်ခါကိုခီးသွာဆန်တွေဝင်ကြည့်လိုက်တယ်ဝင်ကြည့်လိုက်တဲ့အခါမှာရုပ်ရှင်ပြဖို့အချိန်ကလည်းနင်းနေရောအမှတ်ကလည်းကုန်ငန်းနင်းနေပြီးခီးစိတ်ကလည်းသူကအများကြီးပါမလားတော့ပြေးစိတ်ခြံပြီးတော့ကြားတဲ့နေရာကဝင်ကြည့်တယ်ဝင်ကြည့်ရဲ့အခါမှာပိတ်ကားနဲ့အနီးကပ်ဆုံးဖြစ်တဲ့ရှေ့ဆုံးကဖြစ်နေတယ်တဲ့ကဲသားတို့သမီးတို့ရောရုပ်ရှင်ကြည့်ဘူးပါလားကြည့်ပါအောင်ကြည့်ပါသေးပါတယ်ကြည့်ဘူးပါတယ်ဟုတ်ပြီကြည့်လို့ရှိရင်ဘယ်နေရာတော့ကကြည့်လဲရှေ့ဆုံးကလားနောက်ဆုံးကလားအလဲရလားဘယ်နေရာတော့ကကြည့်လဲအလေရပါအလေတန်းအလေတန်းကြည့်နောက်ဆုံးနှမ်းရောနောက်ဆုံးနှမ်းလည်းကြည့်နောက်ဆုံးနှမ်းလည်းကြည့်ဟုတ်ပြီရှေ့ဆုံးနှမ်းရောကြည့်ဘူးလားကြည့်ဘူးပါကြည့်ပါရဲ့ရှေ့ဆုံးတက်ကြည့်ဘူးလေကြည့်ဘူးလို့ရှင်ဘယ်လိုပြောခေါင်းကြီးမော့ပြီးကြည့်ဒီသားညောင်းတယ်ခေါင်းကြီးမော့ပြီးကြည့်ရတယ်ဟုတ်ပြီခေါင်းကြီးမော့ပြီးကြည့်ရနော်ဟာတကယ်ကြာလို့ရှင်ဘာဖြစ်လဲကောင်းအောင်ကြိုက်လာအောင်เนาะအဲ့တော့เนาะအဲ့တော့เนาะဒီမှာဆရာအောင်တင်ကเนาะသူကရုပ်ရှင်သွားကြည့်တယ်ရုပ်ရှင်သွားကြည့်ရခါမှာဒီနေရာကြည့်ရတယ်ဆိုရင်ပိတ်ကားနဲ့အနည်းဆုံးနေရာကနေเนาะခြေဆုံးကနေကြည့်ရတယ်เนาะခြေဆုံးကကြည့်ရတဲ့အတွက်ကြောင့်ခြေဆုံးကကြည့်တဲ့အခါကျတော့နီးလွန်းတဲ့အတွက်ကြောင့်ဆောဆောကသားလေးပြောတယ်လို့ပဲအားလုံးကလည်းမော့ပြီးတော့ကြည့်ရတယ်ဒီခါလေးကျရင်လူကပိတ်ကားရဲ့ရောက်နေတဲ့သူဖြစ်တယ်ဖြစ်တဲ့အခါကျတော့ခါတဲ့မျက်စိနဲ့ချိန်သားကြိုက်အောင်အားထုတ်ပြီးတော့ကြည်ရတယ်เนาะဓာတ်ပုံဆရာကအဲ့ဒီအိန္ဒိယမင်းသမီးနာမည်ကမတူပါလားတဲ့အဲ့ဒီရုပ်ရှင်နဲ့မှเนาะမင်းသမီးမတူပါလားဆိုတာအလွန်လှတယ်အဲ့တော့ဒီမတူပါလားရဲ့အလှကိုဓာတ်ပုံဆရာကကြွားကျင်လို့အနည်းကရိုက်ကြတဲ့အခါမှာเนาะသူကရှေ့ဆုံးကနေကြည့်နေတဲ့အခါကျတော့ပိတ်သားကြီးတစ်ခုလုံးကเนาะမရွှေချောရဲ့မျက်နှာကြီးနဲ့ပြည်နေလေးရှိတယ်တဲ့เนาะဒါလေမရွှေချောရဲ့မျက်နှာကြီးမင်းသမီးရဲ့မျက်နှာကြီးနဲ့ပြည်နေအဲ့တော့တချင်းဆိုပြီးတော့ပြုံးရှင်ကြီးမောတင်လေးဟိုကတချောင်းတချောင်းသဘောလောက်ကြီးရေနော်ကိန်းဟုတ်ပြီဒါဆိုရင်ချိုးဆိုကြည်လဲတယ်မျက်လုံးအစုံပါလေတစ်လုံးနဲ့တစ်လုံး15ပေလောက်กว่าတယ်နော်ရှေတော့ကကြည်တော့ခါလေသူကဒုက္ခကြီးရောက်ကျွန်တော်မှာတဲ့စီရီခွေးနေတဲ့အေအာမသွားကြည့်ကြည့်လိုက်ဟိုအမျိုးကြီးဒီဘက်မျက်လိုက်ဒီမိုင်းသူရဲ့အကိုကြီးခဲတောက်မောက်ခံစားနေရတယ်ဟိုကြည့်လိုက်ဒီကြည့်လိုက်အဲ့လိုဖြစ်နေရပေါ့နော်ခြေတော်ကကြည့်ရတော့အဲ့တော့မဒူဘာလာရဲ့အနာကိုခံစားလို့တို့ရုပ်ရှင်ကြည့်နေပါတော့လေမျက်စိသေးကိုအစကမဝင်အစသေးကိုမျက်စိကဝင်နေလို့အစကိုမမြင်ရပဲရှိနေတယ်နော်ကြာကြီးကဘာဖြစ်လဲဆိုရင်နော်ခါလေးဒီရုပ်ရှင်သွားကြည့်တဲ့အခါမှာခံစားရတဲ့နော်ခံစားမှု तू ကမင်းသမီးကိုတိုက်လွန်းလို့ဒီမင်းသမီးရဲ့အနာကိုခံစားခြင်းတော့ရုပ်ရှင်ကြည့်မိပါတယ်ဆိုမှပဲသူအထက်တွေ့နေတယ်เนาะပိတ်ကားကလည်းနီးလွန်းနေမင်းမီးရဲ့မျက်နှာကလည်းကြည်လွန်းနေလို့သူတွေ့ကြုံခံစားရတဲ့ဘာလေးကိုရှင်ရှင်တက်တက်ရေးထားတော့စာဖတ်သူကြီးပြုံးမိတယ်เนาะအဲ့တော့ဒီကသားတို့တမီးတို့လည်းเนาะရုပ်ရှင်သွားကြည့်နေဆိုရင်ဆရာကြီးလို့ရှေ့ဆုံးတန်းမှာလက်မှတ်မဝယ်ပါနဲ့เนาะနီးလွန်းရင်သွားသွားဆရာကြီးခံစားရတဲ့အတိုင်းနဲ့เนาะဒီသွားတစ်ချောင်းတစ်ချောင်းခါရဲเนาะဘယ်လောက်ထိရှိမလဲမျက်လုံးတစ်လုံးနဲ့တစ်လုံးဘယ်လိုကြီးဖြစ်နေမလဲเนาะဒါမျိုးတွေเนาะခံစားရနေတယ်ဒါကြောင့်မတူရုပ်ရှင်ကြည့်တိုင်းဆရာကြီးပြောတဲ့เนาะဒီသူ့ရဲ့အတွေ့အကြုံလေးကိုသတိရပါเนาะဟုတ်ပြီအဲ့တော့ဆရာကြီးကဘာလို့ကောက်ချက်ဆွဲပြလို့ဆိုရင်ဝေးလွန်းလို့မမြင်တာသေးလွန်းရင်မမြင်တာရောမဟုတ်ဘူးနီးလွန်းရင်လည်းမမြင်တာသေးလွန်းရင်လည်းမမြင်တာကြောင့်ဆိုခဲ့တယ်เนาะနောက်တစ်ခုကဆရာကြီးကဘာပြောခဲ့သလဲဆိုရင်နာဂတခုเนาะရုပ်ရှင်ကြည့်ရတာเนาะတက်စစ်မီကိုစတင်တီထွင်ခဲ့တဲ့အမေရိကန်သိပ္ပံပညာရှင်အက်ဒီဆင်ကွဲလွန်တဲ့အခါမှာတဲ့မြို့ရောက်တစ်မြို့လုံးဖြစ်တာအမှောင်ချပြီးတော့ပညာရှင်ကြီးအက်ဒီဆင်ကို
ကျေးဇူးတင်လို့အရေးပြုခဲ့ပါတယ်။ဒါပေမဲ့လို့နော်လူသားတွေကဘာဖြစ်လဲ။နင်းနေရဲ့ကျေးဇူးဟာကြီးလွန်းနေ။ဒါပေမဲ့လို့နော်နေမင်းရဲ့ကျေးဇူးကိုဘယ်သူမှထွေထွေထူးထူးအဆန်းလုပ်ပြီးတွေးမနေပါဘူး။နောက်တစ်ချက်ကဒီလိုပဲလာမင်းရဲ့အလှကျေးပွင့်ရဲ့အလှဘာမီကြီးရဲ့အလှဒါတွေကိုတတိထားမကြည့်မိပါဘူး။ဘာကြောင့်လဲ။နော်ကိုနဲ့အနည်းဆုံးညီနေရတဲ့နေ့တိုင်းညီနေရတဲ့အတွက်ကြောင့်ဒါတွေကိုဒီအလှတွေကိုနော်ဟိုထူးထူးထွေထွေခံစားကြရတော့ဘူးနော်နောက်တစ်ခုကဘာလဲဆိုရင်ဂျိုဒူးနဲ့ကဘာအပြင်ကိုဖတ်သွားတဲ့လူတွေဒီလူတွေကဘာဖြစ်လဲကဘာအပြင်ကနေပြီးတော့ကဘာမြေကြီးကိုလှမ်းကြည့်လိုက်တဲ့အခါမှာကဘာမြေကြီးဟာဘလောက်ထိလှလဲဆိုတာကိုတအံတော်တွေ့နေရပါတယ်ဒါကြောင့်ဆရာကြီးကဘာပြောခဲ့လဲအလှကိုမြင်ဖို့အတွက်ဆိုတာဟာခဝေးဝေးရခွာတန်းရင်လည်းခွာရမယ်ဆိုတဲ့မိမိရဲ့အမြင်ကိုတင်ပြထားတယ်ကျွန်တော်တို့ရဲ့မျက်စိသေးတာမဟုတ်ဘူးစိတ်တွေကလည်းညှိလွင့်ရင်လည်းမမြင်ရဘူးလေကြီးလွင့်ရင်လည်းမထင်တတ်ဘူးလေဒါပါလေဆရာကြီးကဘာနဲ့ပြောခဲ့လဲငွေကြေးတက်တဲ့အချိန်တုန်းကချင်းငါပေးပြီးတဲ့လူတွေကိုတတတာတတိယမိတတ်ပြီးနေလို့လေတတဲလုံးသွေးမွေးဆောက်ရှောက်လာတဲ့မိဘကျေးဇူးကိုတော့ဒီလေးနဲ့နဲ့မစင်တော့မစင်ချင်းမိခဲ့တာเนาะတခါခင်ဗျာရင်းနှီးလမ်းညွှန်ပေးတဲ့စာသေးပညာရှင်ရဲ့ကျေးဇူးကိုမကြာခဏထုတ်ဖို့ပြောတတ်ဒီနေ့လိုလေနေ့စဉ်တင်ကြပို့ချနေရဲ့ဆရာရဲ့ဂျေဇူးကိုအမှတ်မချင်းဖြစ်နေတယ်။နော်ဒါကြောင့်လို့နော်ဗုဒ္ဓနော်ဗုဒ္ဓမြတ်စွာဘုရားခရစ်တော်စတဲ့ပုဂ္ဂိုလ်မြတ်တွေရဲ့ဂျေဇူးတွေဟာလေကြီးမားလွန်ပါလေဒီလိုကြီးမားလွန်နဲ့နော်ဂျေဇူးတော်တွေမခွဲရအောင်နင်းလွန်းလို့မခွဲရအောင်အားထုတ်ရမယ်ဆိုတာကိုသတိပေးထားတာပါ။နော်ဝေလွန်းမှမမြင်တာမဟုတ်ဘူး။တီလွန်းနေလည်းမမြင်တာမဟုတ်ဘူးမီးလွန်းနေလည်းမမြင်တာတီလွန်းနေလည်းမမြင်တာရဲ့ဖြစ်ရတဲ့ကိုဆရာအောင်တင်းကနေပြီးတော့အစိုးအကြောင်းချစ်ချင်းမိမိနဲ့ပေးစာပြခဲ့ရဲ့တသစာတိကောင်းတဲ့ပုံပဲဖြစ်ပါရဲ့အေးဟုတ်ပြီနော်ဒါလေးပြသွားပြီကဲဟုတ်ပြီအဲ့ဒီအမီဝေးနဲ့ပတ်သက်ပြီးတော့ဒါတို့သမီးတို့ရင်နော်အခုဒီအမီအဝေးဆိုတဲ့တသစာတန်းဒီစာတန်းဟာဘာလို့များဆရာကြီးကဖြည်းဖြည်းထူးထူးသွားလုပ်ပြီးတော့နော်သွားပြီးတော့နော်ခံစားပြီးတော့ရေးခွဲတာလေဒါတို့သမီးတို့ရောဒီလိုအတွေ့အကြုံလေးတွေကိုပြန်ရေးမယ်ဆိုရင်မရေးနိုင်ဘူးလားရေးနိုင်လားမရေးနိုင်ဘူးလားကိုတွေ့ကြုံရတဲ့အတွေ့အကြုံလေးတစ်ခုပေါ့ဒါလေးတွေကိုနော်ဆရာကြီးတို့ပဲပြန်မရေးပြတတ်ဘူးလားရေးပြတတ်ပါတယ်ရေးပြတတ်တယ်ဘာကြောင့်လဲကြာရရနော်အာသူဒီရုပ်ရှင်ကြည်ရင်းနဲ့တွေ့ခဲ့တဲ့အတွေ့အကြုံမျိုးပဲပြန်ရေးပြထားတာလေဟုတ်ပြီနော်အဲဒီမှာသားတို့သမီးတို့ဆိုတဲ့ဒီလိုပဲတောင်းတက်တဲ့အခါမှာကိုကတောင်းတန်းထဲမှာအစောဆုံးရောက်နေတယ်။ဟောကိုရဲ့အတန်းထဲကိုတောင်းလို့တောင်းသားတွေတခွဲခွဲဝင်လာတယ်။ဘသူကတော့ဘလို့ပုံစံလေးနဲ့ဝင်လာတယ်။ဘာတွေပြောတယ်သူ့ရဲ့အမှုပြတဲ့ကဘလို့ဟာသူကနော်စကားပြောတဲ့အခါမှာဖြစ်ဖြစ်ကောင်းတယ်။အာဒါလေးတွေပါဖြစ်တယ်ကိုရဲ့အတွေ့အကြုံလေးတွေကိုကိုခံစားမိတာလေးတွေကိုပြန်ပြောရေးပြလို့ရတယ်။ဒါကြောင့်မို့သတ္တဆိုင်ရန်ဆိုတာသတ္တဆိုင်ရန်ရေးဖို့ဆိုတာဘာမှခက်ခက်ခဲခဲမဟုတ်ပါဘူး။နော်အဲဒါကြောင့်မို့သားတို့သမီးတို့လည်းကိုတွေ့တဲ့အတွေ့အကြုံလေးတေးတေးပွားပွားကိစ္စလေးရအစားမကုန်လုံးနော်ပြန်ရေးလို့ရပါတယ်။ကိုရဲ့ခံစားချက်လေးတွေကိုရဲ့အတွေ့အကြုံလေးဒါလေးတွေကိုဖြေရရတာပါ။ဟုတ်ပြီ။နောက်တစ်ခုဒါကတော့နော်ဆံမနောက်တစ်ပုဒ်နော်တင်မယ်။နော်နောက်တစ်ပုဒ်ပြောပြမယ်။နော်ဒီအကြောင်းလေးကိုရေးထားတဲ့နော်ဆရာကြီးကနော်ဆရာကြီးဒေါက်တာဦးမြင့်ကြီးကနော်သူကတော့တက္ကသိုလ်မြတ်ဆိုးဆိုတဲ့ကလောင်နာမည်နဲ့နော်တတဆိုင်ရန်ရောတတဆိုင်ရန်ရောရေးခဲ့ပါလေနော်ဒီဆရာကြီးဟာလည်းမြန်မာစာပေပညာရှင်ကြီးပါပဲနော်အခုဆိုရင်ဒီမှာဆံမပြထားတဲ့နော်ဒီမှာဆိုရင်နော်အာငငယ်တော့ကဒီပုံလေးတွေပေါ့နော်အဲဒီမှာဒါဆရာကြီးငငယ်တော့ကဒီကျော်ဟုတ်ပြီနော်အခုဆရာကြီးကဒီမှာအသက်အခုဆိုလို့ရှိရင်62နှစ်ပြည့်နေပါပြီနော်62နှစ်ပြည့်နေပါပြီဒါတို့သမီးတို့အခုဟိုဘာသာတင်ရိုးတစ်တည်းပေါ့နော်ဒီလိုတင်ရိုးအစ်စ်တည်းထုတ်တဲ့အခါမှာဆရာကြီးတို့ညွှန်ပါတယ်ဆရာကြီးကနေပြီးတော့အကြံဉာဏ်ပေးပါတယ်နော်အဲဒီတော့ဆရာကြီးဟာလည်းမြန်မာစာပေပညာရှင်ပဲဖြစ်ပါတယ်ဟဲ့တက္ကသိုလ်မြတ်ဆိုးဆိုတဲ့ကလောင်နာမည်နဲ့နော်ပါတယ်ရေးခဲ့ပါတယ်ကဲဟုတ်ပြီဆရာကြီးနော်ကျမကတော့သူ့ရဲ့ကလောင်နာမည်တက္ကသိုလ်မြတ်ဆိုးရဆိုတာနဲ့ပဲပြောသွားပါမယ်။အတော့တက္ကသိုလ်မြတ်ဆိုးရဲ့သုံးနာရီဆိုတဲ့ရပ်သားစာတန်း။နော်ဒီစာတန်းကနော်
်ဒါမှမင်းလေကဲဒါတို့တမီးတို့တွေစာမေးဝဲခန်းထဲမှာစာမေးဝဲဖြည့်ဘူးကြတယ်ဟုတ်ပြီနော်စာမေးဝဲဖြည့်ဘူးတယ်နော်နောက်တစ်ခုကနော်စာမေးဝဲဖြည့်ဘူးတယ်ကိုဆရာဖြစ်တဲ့အခါကြာရင်လေဘာလို့ရမလဲဆရာဖြစ်ပြီဆိုလို့ရှိရင်စာမေးဝဲတန်းစောင့်နေဆိုတာစောင့်လို့စောင့်ရမှာဒါတောက်ပုံတရက်တယ်နော်ဆရာဆရာမတယောက်ရဲ့တောက်ပုံတရက်တယ်အဲ့တော့ဒီမှာဆရာကြီးတက္ကသိုလ်မြတ်ဆိုးဆရာကြီးနော်ဒေါက်တာမြင့်ကြီးအော်ဆရာကြီးကနေပြီးတော့သုံးနာရီဆိုရင်ရတစာတန်းမှာဘာအကြောင်းရေးထားလဲဆိုတာကိုဆရာမတို့သိလာသွားရအောင်နော်တိတ်တူမျက်စိုးလို့ခေါ်တဲ့ဆရာကြီးဒေါက်တာဦးမြင့်ကြီးရဲ့သုံးနာရီဆိုတဲ့ရတစာရဲ့ဒီရတစာတန်းကဘယ်တရလဲဆိုရင်စိတ်ပင်လယ်စာတန်း1969ခုနှစ်ကထုတ်ခဲ့တဲ့စိတ်ပင်လယ်စာတန်းနဲ့ရဖြစ်ပါလေနော်ဆရာကြီးနော်ဒီတိတ်တူဆရာဘဝနဲ့ဆောင်ဝဲကန်းဆောင်ရဲ့အတွေ့အကြုံနဲ့မြင်ရင်းတွေကိုရွေးခွဲထားတာဖြစ်တယ်။ဆောင်ဝဲကန်းအတွေ့အကြုံကတောင်သားတွေအတွက်လည်းမဆန်းဘူး။ဒါလို့တမီးတို့ဆိုလည်းကြုံခဲ့ဘူးတယ်။ဟောဆရာကြီးဖြစ်လာမယ်ဆိုလို့ရှိရင်လည်းဆရာဆံမကြီးဖြစ်လာရင်လည်းဆောင်ဝဲကန်းတောင်ပင်ကြီးခန်းဆောင်ရမယ်။အဲ့ဒီခါကျရင်ဆရာကြီးအခုရေးထားတဲ့တောင်သားကြီးဆိုတဲ့တက်တာစာတန်းလေးကိုတတိယလိုက်ပါ။နော်။ကဲဒီလိုမျိုးအတွေ့အကြုံမြင်ရင်းတွေဖြစ်တည်နေလို့လေတဲ့နော်။တောင်သားအတွက်လည်းမဆန်းဘူး။နော်ဆရာကြီးအတွက်ကလည်းဒီအတွေ့အကြုံမှမဆန်းဒါပေမဲ့လို့ဆရာကြီးရဲ့အမှုစိတ်အကြီးအကဲကောင်းတာကောင်းခြင်းအတွက်ကြောင့်ဆာဖတ်သူရဲ့စိတ်အာရုံထဲမှာနော်ကွက်ကွက်ဝင်းဝင်းမြင်လာစေတဲ့တက်တာဆာတန်းကောင်းတစ်ပုဒ်ပဲဖြစ်ပါတယ်နော်အဲ့တော့ဆရာကြီးကဆောင်ဝဲကန်းဆောက်ဆောင်ဝဲကန်းဆောက်နေတဲ့အချိန်မှာဆောင်ဝဲဖြည်နေတဲ့သူတွေနော်အဲ့ဒီဆောင်ဝဲဖြည်နေတဲ့သူတွေအားလုံးကိုနော်သူတို့ရဲ့အမူအရာဟန်ပန်လေးတွေကိုဆရာရနေတော့အမှုစိတ်တွေခေါ်တာဒီမှာဒါမှအခုပြထားတဲ့ slide မှာဆိုရင်ဆရာကြီးကနော်စာဖြေနေတဲ့သူတွေစဉ်းစားနေရင်ဟန်တွေကိုရေးဖွဲ့ထားတယ်ဘယ်လိုရေးဖွဲ့ထားလဲဆိုရင်အလယ်နားမှာတိုက်ပုံအင်ကြီးနဲ့တငယ်မှာခေါင်းတစ်လှုပ်လှုပ်နဲ့စဉ်းစားဗန်းထုတ်နေတယ်သူကြည့်ရဒီမှာညံ့များကိုပုတ်ချစ်ထုတ်ယူနေတယ်လို့ရင်အေးဒါကတရားဟုတ်ပြီနော်သူနဲ့မလန်းမကဲမှစာရီဝိတ်ကလမာလေးစဉ်းစားပုံကတစ်မျိုးဖြစ်တယ်။သူ့မျက်လုံးကမျက်နှာကလေးဟာပင်မောင်ဘော်လုံးလေးပမာမျက်လုံးအင်းရဲ့ဟိုဘက်ထောင်ဒီဘက်ထောင်ခုန်ကျင်နေတယ်။သဖြင့်တိတိုက်နဲ့နော်တငင်ပါကစီမန်းမန်းတလို့နှခမ်းတရွာရွာထောင်နာကတငင်တယောက်ကမူညမနစ်လောက်တခါနှာခေါင်းနှိုက်ပြီးရှိတယ်။ဒါကလည်းစဉ်းစားပုံတနည်းတော့ဖတ်ယူပဲဖြစ်တယ်လို့ကြာရရေးထားတယ်။အဲ့ခါကျတော့ကြာကြီးရေးထားတာတွေကိုဖတ်လိုက်လို့ရှိရင်ဆက်ဖက်သူတွေကမဖြစ်လဲเนาะဆက်ဖက်သူတွေရဲ့စိတ်ညစ်စီရဲ့မှာစိတ်ကစာလုံးရဲ့စိတ်ကျဲเนาะစိတ်ကိုပြောတာเนาะတွင်းတွင်းကွက်ကွက်နဲ့ဂျင်ဂျင်ဘင်းကိုမြင်လာပါတယ်ကဲဟုတ်ပြီเนาะနောက်တစ်ခုအတက်ခက်ကြီးကြီးတငယ်တယောက်ထံမောင်ရဆိုးရောက်ခဲ့ပြန်ဤသူကပါမမွေးရှိကြီးတစ်ထောင်ကိုခက်အေးအေးဆွဲရင်စဉ်းစားနေပြီသည်သူ့နောက်နားမှာကလေးမလေးကိုကြည့်ပါဦးသူခင်ဗျာစဉ်းစားရခက်တိုင်းဖုန်တင်းဖြင့်မှတက်ထားတဲ့အဖုံးလေးကိုပါးစပ်နဲ့ငုံလေးရှိတယ်နော်အဲ့လိုမျိုးဆံမြွေဝဲဖြည်သူတွေရဲ့အမှုအရာမျိုးမျိုးကိုမထက်ရအောင်မရိုးရအောင်အနုစိတ်ရေးခွဲထားတာဟာလက်သက်စရာကောင်းပါပါလေဆက်ဖက်သူတွေရဲ့စိတ်ညစ်စီရဲ့မှာဒီညီဝင်းကိုမြင်ပြီးတော့အဲ့ဒီနောက်ကိုမျောပါသွားတဲ့အဖြစ်နော်တရုပ်ဖို့ကောင်းပါပါလေနော်ကဲဟုတ်ပြီဒါကြောင့်ဆံမွဲဆောင်နော်ဆောင်မဲကန်းဆောင်တာဝင်းတာပူတဲ့လူတွေကလည်းဒါလေးကိုဖတ်ပြီးဆိုလို့ရှိရင်ပြန်ပြီးတော့ဩတတိယမိနေငါတို့ဆောင်မဲကန်းဆောင်တုန်းကဘလို့ပါလားဘလို့လူတွေဘလို့ကျောင်းသူကျောင်းသားတွေကိုတွေ့ခဲ့လေသူတို့ရဲ့အမှုရာတွေကဘလို့လေးလဲဆိုတာကိုပြန်ပြီးတော့တတိယမိပြီးတယ်နော်တတိယမိယုံရင်မဟုတ်ဘူးခံစားရတယ်ယုံမိပြီးတယ်ဒီဖက်လေးတစ်ခုပဲဖြစ်ပါတယ်နောက်တစ်ခုနော်ဒီလိုမျိုးစာဖတ်သူကိုဆွဲဆောင်နေတဲ့အရေးအခွဲတွေဟာလေလက်တဆိုင်ရင်ရှင်ကြီးရဲ့အရေးကြီးမဲ့ဖြစ်တယ်။ဆက်ပြီးတော့ဆရာကြီးကပြောထားသေးလဲဆိုရင်ဆောင်ဝဲဖြည်သူတွေရဲ့အမှုရာမျိုးမျိုးကိုဆရာကြီးကထပ်မံပြီးတော့ရေးဆွဲထားတယ်။နော်။ဘယ်လိုလဲဆိုလို့ရှိရင်ဣတို့ဖြည်နဲ့ဒူးနှဲ၍စဉ်းစားသူ၊မျက်မှောင်ကုပ်၍စဉ်းစားသူ၊မျက်လုံးလေးပီကလက်တဲ၍စဉ်းစားသူ၊ခြေမနဲ့ခြေညို့အချင်းချင်းပို့၍စဉ်းစားသူ၊ဇရွေးတစ်မျိုးမျိုးနဲ့စဉ်းစားသူ၊မျိုးကိုပို့၍စဉ်းစားသူနေနေချက်ကိုမျောကစဉ်းစားသူတို့ဖြင့်စုံကြသွားတော့ဟုတ်ဦးเนาะအဲ့လိုမျိုးကြီးခွဲထားတယ်เนาะဆောင်ဝဲဖြည်နေတဲ့တောင်းသူတောင်းသားတွေရဲ့စဉ်းစားတဲ့အမှုအရာတွေเนาะဒါတွေเนาะတယောက်နဲ့တယောက်မတူတာဘူး
ဒီလိုမျိုးပဲဆရာရပ်ဖန်ကျက်လိုက်ဒီသူရဲ့အတွေးကိုအော်အပြင်လောကမှာလေဒီလိုမျိုးဇယိုက်စုံနဲ့လူသားကြီးရှိတယ်ဆိုတာကိုတော့စဖတ်သူကဖြစ်စီနဲ့တရားမြင်စီတယ်တတိပြုမြင်စီတယ်ကဲဟုတ်ပြီဒီလိုမျိုးမျက်နှာမူယာမျိုးမျိုးကိုယ်မူယာမျိုးမျိုးတောင်မကားရင်းင်းဆောင်းဝဲခန်းနဲ့မှာတွေ့ရတယ်စာဖြည့်သူရဲ့အလေးဇယိုက်ကြီးကိုလည်းဖြည့်ခွဲထားတယ်နော်စာဖြည့်သူတူစီတော့တူးချင်းစီမှာကပြားလိုက်ပြီးစစ်တယ်စစ်တဲ့အခါမှာဒီမိန်းကလေးစီကအော်ဒီကလုံးကြီးမွေးနဲ့တင်းပြတ်နေတတ်တယ်ဆိုတာကိုလေသတိပြုမိရဲ့တဲ့ဘုရားကြီးတော့တချို့မိန်းကလေးတွေကဂျင်းမွေးဆွတ်ထားတဲ့ပေါ်ဝါဖြူလေးကိုရှေ့မှာထပြီးချေစုံနေတယ်တချို့ခုံလေးမှာပြုတ်စီပူလေးတွေကိုတွေ့ရတယ်ဒါပါတယ်ဩအော်ဒီကလုံးကြီးမွေးနဲ့ဆိုရင်ကိုယ်မှလည်းနှကောင်းထဲမှာဂျင်းမွေးနဲ့လေးရနေသလိုပြုတ်စီဆိုလို့ချင်းလဲပြုတ်စီအနဲ့ရနေသလိုတော့ဒါလေးတွေပါဖြစ်တယ်အနက်နေဘောကဖက်နေရင်းနဲ့ရလာတယ်လို့ထင်ရတယ်။ကဲဒါတို့သမီးတို့ရောဘာရည်များဆောင်ွဲခန်းနဲ့ယူသွားတတ်ကြပါသလဲ။နော်အစားအစာတွေယူသွားလား၊ဒီဘူးတွေယူသွားလား၊ရင်မွေးတွေယူသွားလား။နော်။ခေါင်းမွေးရင်။နော်။ခေါင်းမွေးရင်ရှူဖို့ဒီကဲ။ဟုတ်။ဒါတွေတပြေကဲ။ဟုတ်ပြီ။ကဲဟုတ်ပြီ။ဆက်ပြီးတော့ဒီမှာဘာပြောလဲ။စာဖြည့်သူတွေဟာတဲ့။ဒီရင်ရနာရရရဆောင်ယူခဲ့ပုံကိုလည်းဆရာကြီးကပြောထားတယ်เนาะတချို့ကလည်းသဘဲဇွန်ဆိုတဲ့ရင်အေးစီတဲ့ပန်းလေးတွေပန်ခဲ့ချတယ်တချို့ကတော့ပန်းများတာမကဘဲပန်းနဲ့ညှက်ပြီးတော့ဂံကော်ရွယ်တပြည့်ရွယ်ဇီးရွယ်အုံရွယ်ဒါလေးတွေကိုလည်းเนาะခပ်ဖွားဖွားခေါင်းမှာဖြစ်ဖြစ်ထိုးလာတယ်ဒီရင်ရတရားကြောင့်ဆောင်ရတယ်ဟုတ်ချင်ပါတယ်เนาะဒီလိုတည်နေနေတဲ့ညီမင်းကိုလည်းဆက်ဖက်ပြတတ်ကိုလိုက်ပါကြည့်ရှုဒီနာကျမ်းမတစ်ခုเนาะဒီဆံဒီဝေခံဆောက်နေအတွေ့အကြုံလေးကျမ်းမရဲ့အတွေ့အကြုံလေးတစ်ခုပေါ့เนาะကျမ်းမပြီးနေတစ်ခုမှာเนาะဒီတောင်းဝင်ကြတယ်တောင်းဝင်ကြတဲ့အခါတုန်းကဆံဝေခံဆောက်ရတယ်เนาะဆံဝေခံဆောက်ရတဲ့အခါမှာအဲ့ဒီမှာအဝေးတင်เนาะတောင်းဒီတောင်းသားတွေပေါ့เนาะအဝေးတင်ကိုဆောက်ရပါတယ်ဆောက်တဲ့အခါမှာအဝေးတင်ဆိုတော့တချို့ကြတယ်ပညာလိုဦးတင်ရှိပေါ့အသက်ကြီးကြီးတွေလည်းပါတယ်အဲ့ဒီမှာဆံဝေဆောက်ဆံဝေခံဆောက်နေတဲ့အခါမှာအဲ့ဒီမျိုးသမီးကြီးပေါ့နော်အဝေးတင်အဲ့တော့သူကအတက်လေးရတော့အစမထက်တော့ကြီးရပေါ့အဲ့တော့အဲ့ဒီအမျိုးသမီးများမှာဆက်သွားလို့ရှိရင်သူဖိုးချနေရအောင်ဇာမကြည့်တွေ့တဲ့အခါကျတော့တစ်ခါတရွက်ကိုရာမိလာပြန်ပြီနောက်တစ်ခါဖတ်လိုက်နောက်တရွက်ထွက်လာပြန်ပြီနောက်တစ်ချိန်ပတ်လိုက်နောက်တရွက်ဆွဲယူလိုက်ရပြန်ပြီဟာတရွက်ပြီးတရွက်ထွက်တာကမအန်အောသင်သူသားဒီနားအနေနဲ့ဒီစာရွက်တွေဖတ်လာပါလိမ့်ပေါ့နောက်ခါကျတော့ဆရာမသူ့ကိုတိတိကျကျခါတဲ့တတိထားပြီးကြည့်เนาะစာလည်းမကြဘူးဆရာမကြည့်နေပြီးဆိုသူ့မှာမဖြေနိုင်စာမရင်းနိုင်ဟာဆရာမနည်းနည်းလေးများတခြားသူတွေကစာရွက်တောင်းလို့သွားပြီးတယ်เนาะတခုခုအဲ့လိုမျိုးအလုံးလုံးနေပြီးဆိုလို့ရှိရင်သူကထပ်ပြီးတော့စာရွက်တွေထုတ်လာပြန်ရောအဲ့နဲ့ဆရာမမဟုတ်တော့ဘူးဆိုသူ့ဘေးပတ်လေသွားကြည့်ရဲ့အခါမှာသူ့ဘေးပတ်လေမှာဘာလေးရှိလဲဆိုချီးတစ်ချောင်းဟောက်ချီးတစ်ချောင်းသူ့ရဲ့ဘေးမှာထားတယ်အဲ့တော့မှဆံပါဒီခေါက်ချီးကိုဆွဲယူပြီးကြည့်လိုက်တဲ့အခါကျတော့ခေါက်ချီးရဲ့အခဲကဟိုပါပေါ့အတန်လေးတွေမှာစာရွက်တွေကိုလိတ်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 ပြီးဖက်ထည့်လာတာကိုအဲ့လိုမျိုးလေးတွေတွေ့ရတယ်เนาะဒါကလည်းပါလဲဆိုရင်ဆံမရဲ့သမီးဝဲကန်းစောက်နဲ့အတွေ့အကြုံတစ်ခုပဲเนาะအဲ့တော့เนาะဒီမှာခါတဲ့ခိုးနီးပေါင်းဆိုသမီးကန်းနဲ့မှာအများကြီးတွေ့ရပါတယ်ဒီမှာတော့ဆရာရတော့ဗာဖြစ်လဲဆိုလို့ရှိရင်เนาะဒီစာဆောင်ဝဲမှာခိုးချဖို့မူရည်မဟုတ်ပါဘူး။တော့အလုံးမှာပါဖြစ်လေဒုရဒူဖြေခဲ့ခါမှပုံစံကြီးမျိုးမျိုးဖြစ်နေတယ်။မင်းကလေးဆိုလို့ရှိရင်ဒီရင်ရတာရတာခါရဲပန်းနေဆောင်လာတယ်။ပန်းနေနဲ့အတူကန်းတော်ရက်တွေတတိရက်တွေဇီရက်တွေအုံရက်တွေဒါလေးတွေကိုပါယူလာတာကိုတွေ့ရတယ်။ဒါဟုတ်ပြီဒါရင်မကသေးဘူး။ဆောင်ဝဲဖြေဖို့အချိန်ရလာတဲ့ခါမှာအရပါရဖြေဖို့အာယူနေတဲ့ဟောဒီစာဖြေသူတွေရဲ့မူရမျိုးမျိုးကိုဆရာကြီးကဘလို့ရေးပြထားလဲဆိုရင်တက်ခန်းထောက်၍เนาะအာယူရေးသူအန်တဂျိတ်ဂျိတ်အာယူရေးသူခြေတိုးနောက်ငင်းရင်း၍အာယူရေးသူကြာတက်လက်ပြုတ်ပြုတ်ထောက်ကအာယူရေးသူအာအမျိုးစုံတွေ့ရတယ်ဆိုပြီးတော့เนาะဆရာကြီးကနေပြီးတော့စာဖတ်သူရဲ့မျက်စိထဲမှာတွင်းတွင်းပုတ်ပတ်မြန်လာအောင်ရေးဖွဲ့ထားတယ်။ဒီမြင်ကွင်းတွေကိုเนาะမြင်လိုက်ရတယ်ဖတ်လိုက်ရတဲ့အခါမှာเนาะစာဖတ်သူရလည်းပါဖြစ်လဲပြုံးမိလာတာပေါ့เนาะအဲ့တော့ဘာပါလဲဆိုလို့ရှိရင်ဆရာကြီးရဲ့တရုတ်ဖို့ရေးတာကောင်းတဲ့အတွက်ကြောင့်ဆံမီးဝဲခန်းမှာစောင့်ပြီးတဲ့စာဖတ်တိရိတ်တက်တီတော်မှာနော်မျက်စီထဲမှာပြင်းပြင်းမြင်လာနိုင်တယ်လို့ပဲ
ဆောင်မွေးရန်ဆောင်မှုရဲ့ဆရာဆရာမတွေဖတ်ရင်လည်းမိမိတို့တွေ့ကြုံခဲ့တဲ့အတွေ့အကြုံတွေကိုပြန်လည်တွေးမိပြီးပြုံးမိတန်းဆွမ်းမိမှာအမှန်ပဲတဲ့နော်ဆရာမတော်မှခုနဆရာကြီးရတာကိုဖတ်ပြီးဆရာမရဲ့အတွေ့အကြုံတွေကိုသွားပြီးတော့တတိယမိတယ်ဒါဆိုနော်နောက်ဆိုလို့ရှိရင်နော်ဒီကတောင်းတောင်းသားတွေလည်းဆရာဆရာမတွေဖြစ်လာလို့ရှိရင်ဆရာကြီးလိုပဲနော်အတွေ့အကြုံတွေကိုပြန်လည်ရေခွက်တွေ့ရပါတယ်နော်ဒါတွေမကသေးဘူးကောင်းဝင်ပြင်နေတဲ့အချိန်မှာအပိုးစားရွက်တောင်းတဲ့သူ log စာအုပ်တောင်းတဲ့သူဒါတွေကိုလည်းဆရာကြီးကအမှုရတွေသူတို့တွေရဲ့အမှုရကိုမလွတ်တမ်းရေးခွဲထားတယ်ဘယ်လိုလဲဆိုလို့ရှိရင်မတက်ထသူကထစာရွက်တောင်းနေစာအုပ်တောင်းနေဆိုရင်မတက်ထပြီးတောင်းတဲ့သူလည်းရှိနေလက်ညှိုးထောင်ပြီးတောင်းသူလည်းရှိနေပုတ်တင်ညိုလိုခေါင်းနှိမ်ပြီးတော့တောင်းတဲ့သူလည်းရှိနေနော်ဆရာကိုရှွတ်ရှွတ်ဆိုပြီးတော့ခေါ်ပြီးတော့နော်တောင်းတဲ့သူလည်းရှိရဲဆိုပြီးတော့နော်သူရဲ့မျိုးမျိုးပေါ့နော်ဆောင်ဝဲပြင်နေတဲ့သူရဲ့အမှုရာကြီးအမျိုးမျိုးကိုလည်းဆရာကြီးအကြည့်ဖက်ပါတယ်။ဒါကလည်းဗာဖြစ်လဲဆိုလို့ရှိရင်နော်ဒေါကသဘာဝနဲ့ချိန်ထိုးပြီးနေဆိုရင်ကြည့်လို့ရပါတယ်။နော်အဲ့တော့ဆောင်းမွေးခန်းမှာစားဖြည့်တဲ့သူတွေရဲ့အမှုရာကိုတော့မကဘူး။ဘာလို့လဲဆိုလို့ရှိရင်ဆောင်းမွေးခန်းဆောင်သူရဲ့အမှုရာနဲ့ခံစားချက်ကိုလည်းနော်ရေးထားပါသေးတယ်။နော်အဲ့တော့ဆောင်းမွေးခန်းဆောင်တဲ့ဆရာနော်ဘယ်လိုမျိုးအမှုရာရှိမလဲ။ဘလူတွေခံစားနေရတယ်လေ။တော့ဆရာရဲ့အမှုရာတွေကိုရေးထားပုံကဥပေါင်းပတ်ချံနဲ့ရမ်း၍မျက်စီကိုရမ်းနေရတဲ့ကနားကိုအစွမ်းကုန်ဆင်း၍ခြေကိုအသွက်ဆုံးနဲ့နေရရှာနေဒီမှာတနာစရာပင်လို့ရေးခွင့်ထားတယ်။တော့ဆရာတွေရဲ့တော့ဘလောက်တင်မှန်းလဲဆိုတာဒါတွေ့နိုင်ပါလား။ဆောင်းမွေးကန်း3နာရီအောင်ဆောင်းလာတာ။တော့မလွယ်ဘူးအဲ့ဒါနော်ဆောင်းမွေးခန်းဆောင်မှုအချိန်ရှိပြီဆောင်းမွေးအချိန်ရှိသွားပြီစာဖြေသူနဲ့ဖြေထားတိန်းသူဆရာတို့ရဲ့အဖြစ်ကိုနော်ဒီမှာအမြဲဆရာမတို့ဆိုလဲကြုံရတယ်အားစာမွေးဖြေဖို့အချိန်ကစီနေပြီနော်အဖြေထားတွေတိန်းပြီလိုက်တိန်းနေပြီအဲ့လိုတိန်းတဲ့အခါမှာနော်သူတို့ကဘာဖြစ်လဲအဖြေထားတွေမအပ်ချင်ဘူးအဲ့ခါကျတော့ဘာဖြစ်လဲဒီအခြေအနေကိုနော်ဆရာကြီးကဘယ်လိုရေးပြထားလဲဆိုရင်အချိန်ပြည့်ခင်နီးမှာဟိုတပုတ်တကြောင်နှစ်တောင်လိုက်ဖြစ်ဒီအပုတ်တကြောင်နှစ်တောင်ရေးလိုက်ဆက်လုပ်နေတယ်ဇက်ကြဒေါ်ကြဆိုပြီးတော့អော်တယ်ဒိုင်လန်နှိုးစော်ဒီဒိုင်လန်နှိုးစော်ရယ်နော်ခါပြတ်တီသိရင်နဲ့မာတော်တော့ရက်တော့ပြောနေလဲမကြောက်ဘူးတချို့ကပေတီတီနဲ့ခါလဲဆက်ပြီးတော့ရေးနေတယ်နော်တော်ပါရက်ပါလို့မြစ်တာရက်ခံလို့လည်းမရဘူးနော်နောက်ဆုံးကြတော့လဲတော်ပြီဆိုပြီးတော့ဆာရက်ကိုအတင်းနော်ကောက်ပြီးတော့တင်ရတယ်နော်စာရက်ကိုဆွဲယူရတယ်ပြည်တော်စာအုပ်ကိုအဲ့ခါကျတော့ပါတယ်မကြည့်မလန့်တဲ့အမှုရာနဲ့မျက်ဆောင်နဲ့ပါတယ်ဆရာကိုမျက်ဆောင်နဲ့ကောင်းကောင်းကြီးတုံ့ပြန်လိုက်တယ်ဒါကိုဆရာရပ်ပါပြောတယ်အတော်ဆိုးတဲ့သူများပင်ဆိုပြီးတော့နော်စာဖတ်သူတွေရဲ့နော်မျက်စီထဲမှာမြင်လာအောင်နော်ရေးခွဲထားတယ်လို့ပဲဆရာရပ်ပါဖြစ်လေအတော်ဆိုးတဲ့သူများပင်ဆိုပြီးသူ့ရဲ့အမှုမူတဲ့နော်ရေးပြထားပါတယ်ဟုတ်ပြီနောက်တစ်ခုကဆောင်းမွေးခန်းအပြင်ကညီဝင်းနဲ့အတန်ကိုလည်းဆရာကြီးကလက်ယူရှုမထားဘူးเนาะအခန်းအပြင်မှာလက်တံမင်းစီစားသည့်ပမာညီသူညီတွားသူတွားတွားသူတွားမောသူမောပြောသူမျောပြောသူပြောမွေးသူမွေးနဲ့တကယ်ရှုညီဝင်းပါပြီလို့ဟန်တဲ့ညီရေးဖွဲ့ထားလို့ညီဝင်းတရုတ်ဟာတက်တာပေါ်တွင်နေတယ်เนาะခြေပြီးတော့အခန်းထဲကထွက်သွားတဲ့သူတွေဟာမွေးကြွေရွက်များနဲ့တဖွဲဖွဲကျေရှင်ပြပြအာပါတရထွက်ခွာသားသူများရှိတယ်လို့ပြုံးငယ်ရင်းလေးခက်ပြေးပြေးထွက်ခွာသွားတဲ့လူတွေလည်းရှိတယ်။သူတို့ရဲ့ခြေတန်းတွေဟာပိုပြီးမြင့်တဲ့အတန်းစီကိုတန်းလာလား။ရုပ်ဘက်ရထားလိုထွက်ခွာသွားရင်းနဲ့ဘူတာကိုပြန်လည်ပြီးရှေ့ရှုသလား။တက်ကတူကခွာပြီးအပြင်ကိုဥတီသလားဆိုတာမတွေ့တတ်ဘူးဆိုပြီးတော့သူ့ရဲ့အတွေ့အကြုံကိုရေးသားခဲ့ပါဦး။ဟုတ်ပြီ။နော်ဆရာတူရဲ့ဆံမွေးခန်းမှာကြုံရတဲ့တောင်းသူတောင်းသားတွေပေါ်မှာထရှိရဲ့စေတနာကိုနည်းတွေ့နိုင်တယ်။သူတို့ရဲ့မူရာတွေကိုကြည့်ပြီးသူတို့ရဲ့အနာဂတ်နော်အနာဂတ်ကြီးဘယ်လိုဖြစ်မလဲ။သူတို့ဟာနော်ဆောင်းမွေးမအောင်မဲနဲ့များတောင်းဝန်တွေဖတ်သွားရမလား။ဆောင်းမွေးကြပြီးတော့မြေဒီအတန်းကိုပြန်တက်ရမလား။ဒါလေးတွေသူတို့တွေ့နေပါတယ်။တချို့သူတွေအတွက်စိုးရိမ်စိတ်ကလေးတွေဖြစ်မိပုံကိုလည်းတွေ့ဝိုက်တင်ပြထားတယ်။ဒါတွေဟာဘာဖြစ်လဲ။ဆရာတိုင်းဖြစ်ပေါ်တဲ့အတွေ့ဆရာရဲ့စေတနာတွေဖြစ်ပါတယ်။ဒီလိုမျိုးဆရာရဲ့ဝိညာဉ်ဟာဆရာရဲ့ခံစားချက်တွေပါနေလို့ပို့ပြီးတော့ညစ်တဲ့ဆရာကောင်းဖို့ဆရာကြီးရဲ့ရင်းဟန်ပါလေဒါတွေတွေ့ရတယ်။ဆောင်းမွေးခန်းမှာတွေ့ကြုံရတဲ့အတွေ့အကြုံတွေဟာ
顺顺得得起的，当主当家的对情理理不理，然后他嘞碎碎念念对对啥啥起的，都那一尊你为你啊你的心，谁呀对谁呀为哪，谁呀谁的哪里过，谁哈家他嘞在大厦天刚这不五十七八的，真好比，他说人，当主当家的，啊酷，在大厦的，家里也都那一岁的在大厦的，然后上回跟都那一上话的，喏。啊，亲嘛，正对呀嘞，对正对的，我先看下。后边喏，哎呦，喏，这个长度长大的我，几多牛，一打三点里的，几奶妈们啦，几奶爸啦，几奶妈，几奶爸嘞，对，啊，对正对的，对正对的，上面干嘛？姑啊，把这来说都行。三妹骗你嘞，哎，三妹骗你嘞，看嘛，姑爷在楼下那里，哪里留意人家嘞？然后哎呦，这大傻人说妈妈，推推出出一张牙的，啥你这样路不？姑对呀嘞，对中立的姑，然后姑讲一边了，哎，讲一边嘞，看嘛，哎，看嘛，然后姑爷看啥子的？姑爷，然后的对中立把你的，他讲这大傻人说妈妈看咋么好？喏，什么路啊？这大山的嘛，水从那包起的，那起那包中下来发起的。喏，起哦，山里下的这大山的伊个土啊，土路也最重嘞，最重伊路外边其他啦，土路果然一天嘛放稳的嘞。喏，土路也看啥子地区也很稳嘞，发稳的啦嘞。对，好比他说你，他说怎么有嘞？这大山的讲，他包老多，天台里内路山嘛漂亮嘛嘞，天台嘛么啦？你哪妈啦？你哪妈没接？你哪妈没喏？阿伯伯伯，姑爷爸妈，哦，真的的，哦，哎妈，阿伯伯伯喏，姑要得你阿妈，最重要的，最重要的，喏，哎呀，比大叔爷，喏，哦，母鸭里的，他里头把这来挂过，三比二十几吧，他是流行，然后这边呢，喏。哦，现在多吧嘞，然后就大山上种出来嘞，盖好地，然后今年不，再把这地哦，他娘没点事大嘞。是吧？是吧？嗯，哎，大地哦，那木那有他也啦，家里的。是吧？哦，那木那，哎，那木那里里有他吧，爸妈开开嘞，然后哦，爷爷你怎么好吧？哦，对吧？盖好地。เราจะพูดกันหรอเนาะถ้าเราอยู่เต็มบุญไม่ละมันติดมันแค่มีความเนี่ยจะเนาะเต็มบุญละพักบุญละไม่บีละไม่ตัวบีละเต็มบุญเต็มบุญไปเลยเบียดแน่ว่าเต็มบุญเลยคู่นั้นเนี่ยสิคู่ที่สิสักแค่ไหนคู่ที่สิขอบคุณสิ่งกูเรียนเสร็จแล้วเนี่ยไอ้สิ่งกูเรียนเสร็จแล้วเนาะเสร็จแล้วเนาะพัฒนาเลยที่รู้ว่ามิวดีจะมิวไปตามอ๋ออีว่ามิวด้วยเอ้นั่นไม่ว่าไม่มีดีละไอ้สาเรียนไม่ได้ไอ้เว้ยมีดีว่าสิบีเอาป่ะเอาป่ะต่อไล่จ้ะไม่มีดีละไม่มีดีละไม่มีดีละสุดหรอเด็กพักแค่มิวห้องเนี่ยจะนอนได้เต็มบูบาร์เลยเนาะก็เลยไม่ตั๋วไม่ตั๋วไปหรอกไม่เลยไม่เนี่ยดิเออประเดี๋ยวมีห้องเนี่ยจะเนาะตื่นเนี่ยฉิงตรงอ่ะเนาะจะสาดันสร้าอดีเยล่ะหึจะสาดันสร้าอดีเยล่ะดีดีบ่าวจ้ะไม่ติดอูเนาะเสียเสียนี่บ่เสียตื่นตั๋วได้ดาๆๆสู่ไล่มาได้บ่แม้ไม่ติดอูหุล่ะอะห่าอยู่เว้ยสิเนาะถ้าซื้อยินเนาะดีประกันมีความแน่จังเนาะประกันมีความแน่จังเนาะสุดเลยเนาะจะได้สารเลยแต่มาบางทีดีปกติวิ่งเลยสุดเลยเนาะการรู้จะมีรู้เต็มบูดาพิจิตรเนาะเต็มบูเลยถ้าพี่ไม่รู้จะได้สารเลยสุดเราจะได้มาทำอยู่เนาะคือแต่มาเนาะจะได้สารเลยตัวพ่อตัวว่าไอ้เจ้าพี่ตัวเลยเจ้าพี่ตัวเลยข้าจะรู้ไอ้ฮะดีเนี่ยเตรียมเบี้ยเนาะเสร็จเบี้ยที่เนี่ยสุดเลยเนาะถ้าจะได้สารเลยมาละเนาะเอาด่ากันมาด้วยเห็นว่าเราจะที่มาทำนี่เก็บบุตาลีดีกว่าเป็นด้วยสารในอ๋อเป็นบุเรศปกติมาอยู่ท่าอาศัยไปเนี่ยเขาบี
အကြံမျိုးဟောင်းနဲ့ကျွန်တော်ဆက်ပြီးရမှာတင်ပြရပါတယ်နော်အဲ့တော့ဒီကန်းဟိုကန်းကောမြိုင်စာတန်းမှာဆရာဇော်ကြီးကနော်ဘယ်သူကပြောခဲ့ပြီနော်ကန်းကောမြိုင်စာတန်းနဲ့မှာရေစာရေးဆရာကြီးနော်ပါဝင်ပြီးတော့ရေးဖွဲ့ထားတယ်ဆိုတာပြောပြောပြီးပြီအဲ့ဒီမှာမှာကန်းကောမြိုင်စာတန်းမှာဆရာဇော်ကြီးရဲ့လက်ရာကြက်ကြဆန်တဲ့၃ဘုတ်ပါတယ်အဲ့ဒီ၃ဘုတ်ကနေဦးကျက်တီရဲ့ကြာဝိုင်းစာဝိုင်းနဲ့တနော်ရဲ့ပထမမျိုးဟောင်းရဲ့ကျွန်တော်၃ဘုတ်ပါတယ်နော်အဲ့တော့ဒါကပထမမျိုးဟောင်းနဲ့ကျွန်တော်ရတဆန်ရဲ့မှာတွေ့ရတဲ့ဆရာကြီးရဲ့ခံစားမှုနဲ့စေတနာတွေကိုဒီမှာဆံမလို့ကြည့်မယ်ကဲဒီမှာတဲ့ရောက်နေတဲ့တောင်းတူတောင်းသားတွေပကံကိုရောက်ခုပါသလားပကံကိုရောက်ခုပါသလားမရောက်ခုသေးပါဘူးရောက်ခုပါရှင်အဲရောက်ခုတဲ့သူလည်းရှိမယ်မရောက်ခုတဲ့သူလည်းရှိမယ်ဟုတ်ပါရဲ့မြမမှန်ရင်ပကံကိုရောက်ခုရမယ်တဲ့နော်အဲ့တော့မရောက်သေးတဲ့သူတွေကလည်းနော်အဲအင်းကျန်းသွားတဲ့ခါကျရင်သွားတာခုလည်းသွားနေကြတာပဲဆံမတော့စိတ်တူပါတယ်နော်အဲ့တော့ဟောပကံကိုရောက်ခုအောင်တော့သွားပါနော်ဒီစာတန်းလေးအခုရတစာတန်းလေးကိုဖတ်လိုက်ပြီဆိုလို့ရှိရင်ပကံကိုသွားခြင်းစိတ်တူဖြစ်လာပါနော်ကဲဒါဆိုရင်ပကံမျိုးဟောင်းနဲ့ကျွန်တော်ဆိုရရတစာတန်းလေးနော်ဆံမလို့ဆက်ပြီးတော့ကြည့်ရအောင်ပကံမျိုးဟောင်းနဲ့ကျွန်တော်နော်ကန်းကောမြိုင်စာတန်းကဆရာတော်ကြီးရဲ့လက်ရရတစာတန်းတစ်ပုဒ်ဖြစ်တယ်နော်အဲ့တော့ရတစာတန်းရဲ့သဘောတဘာဝအတိုင်းနဲ့ဆရာကြီးကရှေးခေတ်ပကံမျိုးဟောင်းကိုရောက်ရှိတဲ့အချိန်မှာနော်မြင်တွေ့ရတဲ့ပကံမျိုးရဲ့ဓာတ်ဒီတဘာဝမြင်တွင်လမ်းခီးမြင်တွင်တဲ့အတွေ့အကြုံတွေဒီအတဆင့်ပေါ်ထွက်ခဲ့တဲ့ခံစားမှုအတွေ့ပုံရိပ်တွေကိုအတွေ့ကောင်းကောင်းစေနာကောင်းကောင်းအရေးကောင်းကောင်းနဲ့ရေးသားထားလို့ဆက်ဖက်သူရဲ့စိတ်မျက်စိမှာတရေရေမြောင်လာသလိုနှလုံးသားရဲ့မှာလည်းရတရင်ပြင်းပြန်သွားတဲ့ရတစာတန်းကောင်းတစ်ပုဒ်ပဲဖြစ်ပါတယ်။ဟေးဟုတ်ပြီ။ဆရာဇော်ကြီးနော်။ဒါတို့တမီးတို့ဆရာဇော်ကြီးဆရာမင်းတူဝင်းနော်ဒါတွေဟာနော်ဒါတို့တမီးတို့နဲ့ဟိုးငငယ်လေးကလေးကရင်းနှီးနေတဲ့နော်ဆရာကြီးဖြစ်ပါတယ်เนาะဆရာဇော်ကြီးကနိုင်ငံနဲ့လူမျိုးကိုအလွန်ချစ်တယ်အလွန်တန်ဖိုးထားတဲ့မျိုးချစ်စာဇော်ကြီးတူဖြစ်တယ်ဒီလိုဖြစ်တာနဲ့အတူเนาะပကံမျိုးဟောင်းနဲ့တနောဆိုတဲ့ရတစာတန်းမှာလေသူ့လိုပဲเนาะကိုယ့်ရဲ့เนาะလူမျိုးကိုချစ်စေခြင်းနဲ့ကိုယ့်ရဲ့ပကံကိုချစ်စေခြင်းနဲ့ကိုယ့်ရဲ့နိုင်ငံကိုချစ်စေခြင်းနဲ့เนาะဒီလိုမျိုးစိတ်တွေပေါက်ဖွာလာစေခြင်းနဲ့စေတနာတွေကိုဒီစာတန်းမှာကြည့်ရတယ်ကဲရတစာတန်းရဲ့အစမှာဘာပြောထားလဲဆိုရင်ပကံမျိုးဟောင်းမှာကြီးညိုစရာကြီးနူးစရာကြီးပါးညားတယ်လို့ပြောခဲ့တယ်ကြီးညိုစရာဆိုတာဘာလို့ကြီးညိုစရာဆိုတာတော့ဆံမလို့တည်ရလေနော်ဖရားကြီးအများကြီးပဲရှိတယ်ဒီဖြစ်ဖရားကြီးခြေတော်ကဖရားကြီးပကံခက်ကဖရားကြီးရှိရင်ဒါကြောင့်ဒီဖရားကြီးကိုဖူအားလိုခြင်းစိတ်ထဲမှာကြီးညိုမိတယ်ပုတ်ပြီးကြီးနူးစရာကြီးနူးတာဆိုရင်စဉ်းစားလာရပြီကြည့်နူးတယ်ဆိုတာပါလေ။ကဲဒီမှာဆရာကြီးကဘာပြောထားလဲ။ဆရာဆိုကြီးကဘာပြောထားလဲဆိုရင်ကြည့်ညိုစရာဆိုတာဟာသက်တယ်လှတယ်ခြေဟောင်းစီဖျားတယ်ဖြစ်တယ်။ကြည့်နူးစရာဆိုတာကဗန်ကိုနော်ပကံနိုင်ငံအစ်စ်ကြည့်ခဲ့တယ်။နော်နိုင်ငံအစ်စ်ကြည့်ခဲ့တယ်။တိတ်ခစ်တုံးကပကံသားတွေရဲ့စွမ်းရည်တွေဓာရီကိုကြည့်ပြီးတော့ပကံသားတွေရဲ့ရှိတ်ခစ်ပကံသားတွေရဲ့စွမ်းရည်ကိုကြည့်ပြီးကြည့်နူးတာလေဆိုတဲ့အကြောင်းကိုပြောပြတာပါ။ပကံမျိုးတော်ကြီးနဲ့ဒေသကြီးကပကံသူပကံသားတွေရဲ့စွမ်းရည်ကိုသိကျင်လာအောင်လို့ဆွဲဆောင်ထားတဲ့ရတစာတန်းတစ်ပုဒ်ပဲဖြစ်ပါတယ်။ဟုတ်ပြီ။အဲဆိုရင်ကဲဆရာတော်ကြီးကနေပြီးတော့ပကံမျိုးဟောင်းကိုသွားတဲ့အချိန်ကာလအချိန်ကာလကလည်းလိုအပ်ပါတယ်။နော်အချိန်ကာလနော်ကာလဒေသနောက်ခံဆိုတာပါသိရပါတယ်။အဲတော့ဒီမှာပါဖြစ်လဲဆိုရင်အချိန်ကာလကိုကြည့်မယ်ဆိုရင်မိုးနေကင်းလို့တဲ့သတင်းကျုပ်အကုန်တစားမုံအခုဆောင်ကလာအခုလိုအချိန်ပေါ့ဟုတ်ပြီနော်ဒီကာလကိုဆရာကြီးရွေးချယ်တယ်နော်အဲ့ဒီအချိန်မှာပကံကိုဆရာကြီးရွတ်သွားတယ်အဲ့တော့ပကံမျိုးရဲ့ကောင်းငင်ရံမှာဘာတွေရှိလဲတိန်တောင်တိန်လေးတွေကမြူကျင်တိုင်းမြူနေတယ်ပကံရာသီတဘာဝအစကိုစာပတိခြေမုံထားပုံကစာဖတ်သူရဲ့စိတ်မျက်စိထဲမှာမြောင်လာသေးတယ်နော်ဘယ်လိုရေးထားလဲဆိုလို့ရှိရင်ဆရာကြီးရေးတာကိုနော်တိန်နေရဲ့နော်တိန်နေရဲ့အလှကိုဆရာကြီးရေးတာကိုနော်ဖတ်နေရင်းနဲ့ဟာမျက်စိထဲမှာဒီတိန်အောင်တိန်လေးတွေရဲ့အလှတွေကိုမြင်ရမှာပါတယ်တိန်အောင်တိန်လေးတို့ဒီတစ်ခါတည်းရွှေစည်းကုံကိုဥတိုက်နေတဲ့
ဥတိုင်နေတဲ့ဇာတိတခါတည်းရန်အာနန္ဒာဤဖျားသည်အမိတွင်လဲလျောက်နေတဲ့ဇာတိတခါတည်းရန်တပ်ပင်မျိုးဤအထွတ်တွင်ဆွဲလဲခုန်နေတဲ့ဇာတိတခါတည်းရန်ဓမြန်ကြီးဤနောက်တွင်တပိတပိုင်းနေတဲ့ဇာတိနော်တပိတပိုင်းလိုပဲရှိပါတယ်တခါတည်းရန်တဝင်းတယွင်းတောင်တွင်တန်းစီနေတဲ့ဇာတိနော်တိမ်အောင်တိမ်လိုက်တိမ်ကြီးဘလို့ဖြစ်နေလဲဆိုတာကိုတိမ်ရဲ့အစာတွေကိုဒီပဲထားတယ်အဲ့ဒီအခါပကံမျိုးဟောင်းဒီပကြီးဗိမှန်ကြီးနေတယ်သူတွေတော့ဒီဆိုပြီးတော့ဆရာကြီးကဓာတိတဘာဝအစလေးကိုဒီပဲထားတယ်ကဲဆက်ပြီးတော့ဆရာကြီးကသွားတဲ့ခီးလမ်းကြောင်းကိုကြည့်မယ်ဆရာကြီးကမန္တလေးကနေပြီးတော့သူကပကံကို ARB မြစ်ချောင်းအတိုင်းတင်မောနဲ့သွားတယ်နော်တင်မောနဲ့စုံပြီးတော့သွားတယ်သွားတဲ့အခါမှာပကံမျိုးဟောင်းကိုရောက်သွားပြီရောက်တဲ့အကြောင်းကိုဒီပဲဒီဖွဲ့ရဲ့အခါမှာဆရာကြီးကဘယ်လိုထင်လဲဆိုရင်မင်းလေးကနေပြီးတော့တင်ပေါ်နဲ့ ARB မြောင်းတိုင်းစုံသွားရင်ပကံကိုတန်းရောက်မယ်လို့ဆရာကြီးကထင်ခဲ့တာ။ဒါပေမဲ့လို့သူထင်တယ်လို့မဟုတ်ဘူး။ဒီကိုပဲအရင်ရောက်တယ်ဆိုရင်ညောင်ဦးကိုအရင်ရောက်တယ်။ညောင်ဦးရဲ့လက်သမီးဇန်ပါကိုရောက်တယ်။ရောက်ပြီးတော့မှဒီညောင်ဦးမျိုးကိုဖြတ်ပြီးညောင်ဦးမျိုးရဲ့အဆွန်ရောက်တော့မှပကံမျိုးဟောင်းကိုဘွားကနေမြင်ရတဲ့အကြတာ။ဘာကိုဖတ်ရင်းနဲ့ပါဖြစ်လဲဖန်သားနိုင်နော်နောက်တစ်ချက်အဒံခစ်မှာတယံပြန်လို့ဒီတယံပြန်ဆိုပြန်နေရတယံဆရာကြီးပြောတာမဟုတ်ဘူးနော်ဘာကိုပြောရလဲဆိုရင်ကျွမ်းကျင်နဲ့တယံပညာရှင်တွေကိုပြောတာနော်ကျွမ်းကျင်နဲ့ပညာရှင်တယံပညာရှင်တွေကိုပြောတာပါပကံခစ်နော်အဲ့တော့ဆံမနော်မောလမြိုင်မှာတယံပြန်ဖရားဆိုတာရှိတယ်နော်အဲ့ဒါဥဒိနာဖရာဝင်နေမှာလေတဲ့အဲ့တော့ပယံပြန်ဖရာဆိုတာရှိပါတယ်နော်အဲ့တော့ပကံခစ်တုံးကပယံပြန်နေပယံပညာရှင်တွေပေါ့နော်ပယံကျွမ်းကျင်တဲ့သူတွေပညာရှင်တွေကဖရာစီကြီးတည်တဲ့အခါမှာဖရာပန်းတင်ကုန်းမှာနော်ဒီအောင်နာလေးမှာရှိပါတယ်အဲ့ဒီမှာစိန်တောင်တွေထဲတွေရှိတယ်ဆိုတာကိုပြန်ဆိုရှင်းပြထားပြီးတော့ခင်မြတ်တ္တိကိုရေးပြထားတယ်ဒါတော့ဆရာမနောက်ထပ်မြည်ထားတော့သိရှိနေမှာဆိုတော့နော်နောက်တစ်ခုကဘာလဲဆိုရင်ဆရာဇောကြီးကနေပြောရွှေတကုံဇေဒီနဲ့ရွှေစည်းကုံဇေဒီရဲ့နော်ဘီတုကာနဲ့ယာရီကိုနှိုင်းရှင်ပြထားတယ်။ရွှေတကုံရဲ့ဘီတုကာနဲ့အချိုးအစားကဘာဖြစ်လဲ။ပြည့်ပြစ်တယ်။ရွှေစည်းကုံရဲ့ဘီတုကာနဲ့အချိုးအစားကခွန်အားရှိတယ်ဆိုပြီးတော့နှိုင်းရှင်ပြထားခဲ့တယ်။ဟုတ်ပြီ။ဘီတုကာနဲ့အချိုးအစားတွေဟာအဲ့ဒီခေတုံးကမင်းနဲ့ပြည်သူတွေရဲ့စိတ်ညစ်စိတ်ချားတွေကိုခင်ဟန်နေတယ်ဆိုပြီးတော့ဆရာကြီးကသူ့ရဲ့အတွင်းငုံကိုဖော်ပြထားတာနော်ချွေတုံးဇေဒီကိုတည်တဲ့အချိန်တုန်းကမိညာချိန်ဖြစ်တယ်တည်တဲ့မင်းကလည်းဘုရင်မကြီးရှင်သောပုဖြစ်တယ်နော်အဲ့တော့ချွေတုံးကိုတည်ရကဘုရင်မကြီးရှင်သောပုဖြစ်တယ်နော်ပကံချွေစည်းကုံကိုတည်တဲ့မင်းနှစ်ပါးကတော့အနောယထာနဲ့တန်ဆက်သားလို့ဖြစ်တယ်နော်အဲ့တော့အနောယထာနဲ့တန်ဆက်သားကိုပကံတည်ကြီးကိုတီးရဲ့အချိန်မှာနော်တီးရဲ့အချိန်မှာနော်ဒီမင်းနှစ်ပါးကောနော်မင်းတွေကောတိုင်းတူပြည်သားတွေရောအားသိခွန်အခွန်တစ်တွေနော်တက်ကြွဇွားနဲ့နော်ပကံပြည်တစ်ကြီးကိုတည်ဆောက်မိတာဖြစ်ပါတယ်ဒါကြောင့်မလို့ချွေစည်းကုံရဲ့ဘီတူကဟာတန်ခိုင်နဲ့တည်ငိမ့်နဲ့ခွန်အားကြီးရှိနေတယ်ဆိုတာကိုကြာကြီးပြောပြခဲ့ပါတယ်ဒါကိုဘယ်လိုရေးထားလဲဆိုရင်ချွေကုံရဲ့ပုံတော်သားဟာကြည့်ကြည့်တယ်ငွေနှောင်းနဲ့စိတ်ချမ်းမြေွက်ဖြစ်တယ်။ဖြူတကုံကိုမောမန်တိဆောက်တဲ့ခေတ်ဟာအကြီးအရက်တွင်အောက်အရက်ကိုပြောတယ်။အကြီးအရက်တွင်စိတ်နဲ့မရှိတဲ့ခေတ်ဖြစ်တယ်။တိုင်းသူပြည်သားတို့စိတ်အေးလက်မိသားရောဖြစ်ဖြစ်တယ်။အခုခေတ်ညံတော်နီးပါးအထိနော်ဥဆောင်ပြီးတော့မောမန်တိဆောက်ကြတဲ့သူတို့ဟာဟန်တာရီမင်းပညာကျမ်းနဲ့ဟန်တာရီချီနန်းကိုစွန့်ပြီးဟန်တာရီနေပြည်တော်ကနေပြီးတော့တကုံကျေးကိုကြွလာတဲ့တရားဘာဝနာရင်းနဲ့ငင်းငင်းချမ်းချမ်းနေလို့တဲ့မြန်မာကြီးရှင်စောပုလည်းဖြစ်တယ်မြန်မာကြီးရှင်စောပုကသူ့ရဲ့ချင်းနှန်းကိုစွန့်ပြီးတော့ကိုနော်ဒီတကုံငကုံလို့နော်ဒီမွန်နေနေရောအဲ့တော့အဲ့ဒီနော်တကုံကိုနော်ရောက်လာပါတယ်ရောက်လာပြီးတော့နော်အေးချမ်းချမ်းသူငင်းငင်းချမ်းချမ်းနေတယ်မြန်မာကြီးရှင်စောပုအထက်ကြလေးကောင်းမယ်နော်ထိုခေတ်ရဲ့သဘောကိုလည်းတွေ့ရမယ်တိုင်းသူပြည်သားတွေရဲ့သဘောကိုလည်းတွေ့ရတယ်ဟုတ်ကဲ့ရဲ့သဘောတိုင်းသူပြည်သားရဲ့သဘောမင်းညီရဲ့သဘောတွေကိုမလွန်ဆန်နိုင်နဲ့เนาะဒီပယံပညာရှင်နဲ့เนาะပယံပညာရှင်ရဲ့လက်ရာဟာเนาะဒီဖျားစီပြီးဒီမှာပေါ်နေတာကိုတွေ့ရပါတယ်
ကဲဒါကဆောဆောရွှေတကုံပြောပြပြီးအခုရွှေစည်းကုံရွှေစည်းကုံဟာရှင်အရဟံနဲ့အနောယထာမင်းတို့ဥဆောင်ပြီးတော့ပကံသူပကံသားတွေဝိုင်းဝန်းတည်ဆောက်ခဲ့တယ်။အဲဒီနောက်ကျန်စစ်သားကဆက်လက်ပြီးကြီးရဲ့ဒီမင်းသမားတစ်ထက်ကနေပြီးတော့နိုင်ငံတော်နဲ့နမိတ်တာပကံဒေတာကနေပြီးတော့အခုနော်ရှိတဲ့နော်ပြောင်စုဒေတာညီလာရေးကြီးတည်ဝင်ခဲ့တယ်။နော်ဘာသာသာသနာအနေနဲ့တဲ့ဗုဒ္ဓသာသနာဟာပထမဆုံးမြန်မာတနိုင်ငံလုံးမှာနော်ခိုင်မြန်လို့ဆုံးတဲ့ချင်းကိုမြို့ခံယူတာပါတယ်။မင်းနှပါကတဲ့မြို့ပြချမျက်တဲ့လူတွေနိုင်ငံမှာကိုယ်နှုတ်နှလုံးတည်ငြိမ်အောင်ဆောင်ရွက်ပေးနေတဲ့လူတွေဖြစ်တယ်။တော့တိုင်းသူပြည်သားတွေကိုသိယုံနိုင်တယ်။သူတို့ကိုယ်တိုင်ကလည်းငြိမ်ရွယ်တယ်၊ချမျက်တယ်၊ဒီလိုလူမျိုးတွေဖြစ်ပါတယ်။ဒါကြောင့်မလို့နော်ခရီးဖြည့်စည်းကုန်ကြရရင်မဟုတ်ဘူးမှာရှင်သေးရုပ်ကြီးရှိပါတယ်။အဲ့ဒါပြည့်ဖြိုးတယ်ဒီရှင်သေးရုပ်ကြီးတွေကပြည့်ဖြိုးတယ်ခွန်အားကြီးရဲ့ပုံစံတွေပေါ်နေတာဟာပါလေခေရဲ့သဘောတိုင်းသူပြည်သားတွေရဲ့သဘောတွေဟာဒီရှင်သေးရုပ်ကြီးမှာပဲရှင်သေးရုပ်ကြီးမှာပဲတွေ့နိုင်ပါတယ်။ Nghe ဟုတ်ပြီ။ချွေစည်းကုန်ဒီဒီရဲ့ပုံတော်ဟာစံခိုင်နဲ့ချမ်းမြတ်တဲ့တကြွအာရပဲဖြစ်တယ်။ဒါဟာပြန်ပြန်တို့ရဲ့လက်ရာကြောင့်လို့ဆိုရဲလို့ဆရာကြီးကသူ့အတွင်းမြင်ကိုရှင်းပြပြတယ်။နော်ချွေတကုန်ဇေဒီရဲ့တပ်ပေဘုံနဲ့ချွေစည်းကုန်ဇေဒီရဲ့တပ်တယ်ဘုံတွေကိုနှစ်ခုစလုံးကိုသူတွေ့မြင်ခံစားရတဲ့အတိုင်းရေးဖွဲ့ထားတဲ့အတွက်ကြောင့်ရွှေတကုံကိုမရောက်ဘူးတဲ့ဒုရီယာတဲ့ရွှေတကုံကိုခုကျင်နေရွှေစည်းကုံကိုမရောက်ဘူးတဲ့ဒုရီယာတဲ့ရွှေစည်းကုံကိုပို့ဖို့အတွက်အခံကိုကြွားတင်နေပါတယ်။ဟုတ်ပြီ။ဒါဒီမှာဆရာမเนาะရွှေတကုံရဲ့ပုံလေးနဲ့ရွှေစည်းကုံရဲ့ပုံလေးเนาะဆရာစီကြီးနှစ်ခုကိုเนาะရှင်းပြထားပါတယ်။တော့အရင်ဖျားနှစ်စုစလုံးဟာအရင်ကြီးညိုစရာကောင်းပါလေ။တော့ဒါလေးတွေကိုကြည့်ရပါလေ။ကဲဟုတ်ပြီ။နောက်တစ်ခုကဗာလေအာနန္ဒာဖျားကိုသွားရောက်ခြင်းနဲ့နော်အချိန်ကပြေကန်နေတယ်။အာနန္ဒာဖျားကိုသွားရောက်ကူးညော်ဒုဘုံကိုတန်စစ်သားမင်းကြီးလက်ထက်မှာငြိမ်းမှန်းတဘုံကိုအောင်ပြီးရာစသည့်နော်နိုင်ငံရေးမှလည်းညံပြေကုန်နေ။သာသနာရေးမှလည်းညံပြေကုန်နေ။တိုင်းပြည်ဟာငြိမ်းချမ်းရေးရနေပြီးတော့နော်ခြေတဲ့ခံရေးကြီးကိုချိန်တက်နေတယ်။တန်စစ်သားမင်းကြီးဆိုတာကလည်းတတိပြတိရှိရသူဖြစ်တယ်ဒီလိုဖြစ်တယ်လို့ပဲနိုင်ငံငြိမ်းချမ်းမှုကိုလည်းလိုလားတဲ့သူဖြစ်တယ်တန်စစ်သားမင်းကြီးစိတ်သက်သိကောင်းပါလေနိုင်ငံကိုမျှတစွာအုပ်ချုပ်လိုတဲ့သူဖြစ်တယ်လို့တန်စစ်သားမင်းရဲ့စွမ်းဆောင်ရည်ကိုရေးဖွဲ့ထားလို့ဆက်ဖက်ပြည်တပ်တွေကတန်စစ်သားမင်းကိုပြည်မျိုးလေးစားစိတ်ကိုဖွာဖွာဖြစ်ပေါ်လာတယ်အာနန္ဒာဟာနိုင်ငံတော်ငြိမ်းချမ်းတည်တဲ့နေမှုပြတာမှုအတင်တဲ့အခွဲရရှိမှုတွေကိုခင်းတင်ထားတာနေပဲတူတယ်ဆိုပြီးတော့ဆရာကြီးကသူ့ရဲ့ခံစားချက်ကိုသိထားပြခဲ့ပါတယ်။အာနန္ဒာကိုဝင်လို့ရှိရင်အာနန္ဒာကမုတ်ပေါက်လေးပေါက်ရှိတယ်။နော်ဆရာကြီးကဘယ်ကနေပဲဝင်နေလဲဆိုရင်အရှိဘက်တတိုင်းနော်မုတ်ပေါက်ကနေပဲဝင်တင်တယ်။ဒါမှရှေ့ခေတ်ပကံသားတို့ဝင်တယ်လို့မျိုးဖျားဖူးရတဲ့အရာတာမျိုးခံစားရမယ်။ဘာဖြစ်လို့လဲဆိုရင်နော်အရှိတဲ့မုတ်ပေါက်တစ်ခုရဲမှာသာပကံခစ်ကတော့နော်ရင်မြင်ွက်လက်ကြံနေတဲ့အတွက်ကြောင့်အရှိဘက်ကသာဝင်ညင်လာတယ်ဆိုပြီးတော့ဆရာကြီးကသူ့ရဲ့ခံစားချက်ကိုဖော်ပြထားတယ်နော်တစားမှအတွင်းမှာဒီမျက်နှာမှာတဲ့နော်တစားမှအဲ့ဒီမျက်နှာမှာပေါ့နော်အဲ့တော့ဒီမျက်နှာမှာ16တောင်အနည်းရှိတဲ့မတ်တက်စင်းတို့တော့တစုစီတည်ထားတယ်နော်ဒီလိုတည်ထားတာဟာဘာလဲဆိုရင်ဖျားဖူးတွေကိုစင်းတို့ရောစီကိုဖြောင်ဖြောင်တန်းတန်းရောက်ပြီးတော့ရေပေါက်ကပဲဝင်ပေါ့နော်ခါတဲ့ဖျားဝင်လိုက်တာနဲ့ဘာကိုတွေ့ရမလဲဆိုရင်ဟောမတ်တက်ရဲ့စင်းတို့တော်ကြီးကိုတွေ့ရမယ်ခူးရမယ်အဲ့ဒီစင်းတို့တော်ရဲ့ခြေရင်းမှာနော်မန်ကိုလျှော့ချပြီးတော့နော်တစ်ကိုဥချနေတယ်ဒါပါဖြစ်တယ်ဖျားဖူးရဲ့ဒီမန်ကြီးအားလုံးရော့ကြသွားရဲ့ခံမျိုးဒိုခြင်းနဲ့ဒီလိုမျိုးဖြစ်အောင်ကြည်ပါလေနော်နောက်တစ်ခုကဉာဏ်သာသုံးပါးသာတင်းကိုးဝယ်ရမိကိုရလဲလဲရဖြစ်တယ်ဆိုပြီးတော့လေသဒ္ဓတရားတွေကိုဘာစီနေနော်ဆရာကြီးကမိမိရဲ့အတွေ့ကိုပြန်ပုံညူးပြီးတော့စာဖတ်ပြတဲ့ကိုဆွဲဆောင်ထားတယ်ကဲဒီမှာအာနန္ဒဖျားနော်အာနန္ဒဖျားနော်ညမှာအာနန်ဆိုပြီးတော့နော်အာနန္ဒဖျားနော်ပုံလေးတွေပါဒီမှာဝင်တဲ့အမုတ်ပေါက်လေးတွေရှိနေနော်ဒီမှာဖျားနော်ဆိုတော့ဆရာမပြောခဲ့တဲ့နော်မတ်တရက်စင်တူတွေနော်အမြင့်က18တောင်ရှိပါတယ်နော်အဲ့တော့နော်ဝင်သွားတာနဲ့ဒီစင်တူတွေကိုမတ်တရက်စင်တူတွေကိုမော့ကြည့်ပြီး
เนาะคู่ไล่อย่างรู้สิไอ้แค่มาเอเจนต์ตัวเอเจนต์ภิโอทายภิโอฟ้าเอเอซีซีเสียวิทย์เสียสารีซูเอล่ะส่วนนี้ไอ้แค่มาเอเจนต์หมู่นี้ဖြစ်ပါတယ်ဒါဖျားလေးစုရဲ့เนาะဒီစင်တူလေးဖြစ်ပါတယ်ဒီမှာပုံသေးသေးလေးတစ်ခုတွေ့မယ်ဒါကတော့အဲ့ဒီအာနန္ဒာဖျားမှာကြီးရဲ့စံစစ်သားမင်းရဲ့ပုံလို့ပြောပါတယ်ကဲဟုတ်ပြီเนาะဒါတွေ့ပြီးပြီဆိုလို့ရှိရင်တော့ဆရာရနေပြောအာနန္ဒာကိုရောက်ပြီအာနန္ဒာကနေပြောလေကိုသွားခြင်းသေးလေတရနော်တရပါတကားနော်မျိုးဟောင်းတရပါမျိုးဟောင်းတကားကိုသွားခြင်းအဲ့ဒီမှာဆိုလို့ရှိရင်အုတ်တိုင်းကြီးအုတ်တိုင်းကြီးနှစ်ခုရှိတယ်နော်ဟာအဲ့မှာသွားတဲ့သူကြီးဆိုလို့ရှိရင်ဒီတရပါတကားကြီးနဲ့နော်ဓာတ်ပုံကြီးရိုက်ကြတယ်နော်တရပါတကားနော်ဒီလိုဒီလိုတည်းဆရာကြီးကသွားခြင်းနော်အဲ့တော့ဖျားဖူးမယ်ဆိုလို့ရှိရင်တစ်ခေါက်ထဲနဲ့တော့ဖျားတွေဆုံးအောင်မဖူးနိုင်ဘူးပြည့်အောင်မဖူးနိုင်ဘူးเนาะဘလို့ပဲဖူးခြင်းစိတ်တွေရှိနေလို့အခေါက်ခေါက်ခါခါရောက်မှเนาะဖျားတွေဆုံးအောင်ဖူးနိုင်မယ်ဆိုပြီးတော့ဆက်ဖက်သူကိုเนาะအသိပေးထားတယ်เนาะအဲ့တော့ပကံမျိုးဟောင်းကပြန်တဲ့အခါကျတော့ညောင်ဦးမျိုးမှာရှိခဲ့သဗ္ဗဒဇီဒီကိုဝင်ရောက်ဖူးမြော်တယ်เนาะအဲ့ဒီနေရာမှာတည်းသူ့ရဲ့အတွေ့အမြင်တွေကိုဖွင့်ဟပြခဲ့ပြီးတယ်အဲ့တော့သဗ္ဗဒဇီဒီကနော်ဘလိုစီဒီမျိုးတွေညာဦးမှာရှိတယ်။သဗ္ဗဒမထေတိထားကိုပဲစီဒီ။နော်အဲ့ဒီသဗ္ဗဒမထေကပဋိညုရဲ့ဓာတိဖြစ်တယ်။နော်အောက်ပြီးအောက်ရွာကဖြစ်ပါတယ်။နော်ဒီသဗ္ဗဒနော်မထေဟာတာမဏိဘဝနဲ့ဘေဟုပါသွားလဲဆိုရင်ဒီဟုပါသွားတယ်။ဒီဟုမှာ10နှစ်လောက်10ဝါလောက်စတင်နေ။နော်ဆက်တင်ပြီးရဲ့အခါမှာပဋိညုပြန်လာတယ်။ပဋိညုနော်သူ့ရဲ့ဓာတိကပဋိညုပဋိညုပြန်လာတယ်။ပတိန်ကနေပြီးတော့ပကံကိုတက်လာပြီးတော့ပကံမှာတည်င်းတုံးနေเนาะသဗ္ဗရမထေရဘလို့เนาะမထေမျိုးလဲဆိုရင်ပြီးတက်တုံးမဆောင်းနိုင်နေတူမျိုးဖြစ်ပါတယ်ကဲဟုတ်ပြီเนาะဒီသဗ္ဗရမထေဟာပကံမှာတိဟောသာသနာခိုင်းအတိတ်ကိုလည်းတည်ထောင်နိုင်ခဲ့တယ်เนาะဒီလိုခိုင်းအတိတ်ကိုတည်ထောင်ခြင်းလို့သဗ္ဗရဇီဒီကိုကြည်ခြင်းဖြစ်တယ်လို့လည်းဆိုခဲ့တယ်ဒါကြောင့်မလို့သဗ္ဗရဇီဒီရဲ့ပုံတော်ဟာတိဟောပုံဖြစ်နေတယ်လို့နော်ဆိုခဲ့ပါတယ်နော်ဘာကိုကြည့်လို့ရှိရင်ဆရာကြီးကဘာပြောခဲ့လဲဆရာတော်ဒီကနေပြောပတိန်ကနိုင်ငံသားတူနော်ပတိန်ကျေးလက်ကနိုင်ငံသားတူဟာနေပြည်တော်ပကံမှာခေါင်းဆောင်တူဦးလဲဖြစ်လာနိုင်နေပကံသာသနာအာကြီးရဲ့ဒေတာမှာတီဟိုဂိုင်းတစ်တောင်မှခေါင်းရဲတယ်ဆိုပြီးတော့ဒီသာပါကနော်မထေရဲ့နော်ဆွမ်းကြီးကိုလည်းနော်ချီးကျူးထားပါတယ်နော်ဒါနောက်တစ်ခုကဘာလဲဆိုရင်ဘာအန်ဩပဲခေါင်းလဲဆိုရင်နေပြည်တော်ပကံကနိုင်ငံသားတွေ ਆ ပဲ။ဟိုပတိန်ကျေးလက်ကနိုင်ငံသားတူရဲ့ခေါင်းဆောင်မှုကိုလက်ခံတတ်ကြရဲ့။လက်ခံနေတော့တော်တဲ့သူဆိုလို့ရှိရင်တော့လက်ခံပါပဲ။ခေါင်းဆောင်ကောင်းတဲ့သူဆိုရင်လက်ခံပါလေ။ဒါလေးတွေကိုတော့ပကံနိုင်ငံသူနိုင်ငံသားတွေကနေပြီးတော့ရှေ့ရနေလမ်းကြထားပါတယ်။တော့ဒီလိုခိုင်းတဲ့တီချောင်းနာကိုလည်းအတားတကြီးလက်ခံတာပါလေ။ဟင်ဟုတ်ပြီ။ဓာရီဟာဓာရီလေရှေ့ခေတ်တော့မြန်မာနိုင်ငံဓာရီရဲ့နိုင်ငံသားစိတ်မြေတတ်ကြပြူရဲတဲ့တတိရှိတယ်အသာတကြီးခွင့်ပေးတတ်တဲ့စိတ်နှလုံးရှိတယ်ဓာရီကိုပကံဓာရီရဲ့အရေးအကျဉ်းကိုဒီရတစာတန်းမှာဖော်ပြရင်းနဲ့ညှိုံထုတ်ထားတယ်အဲ့တော့ရှေ့ခေတ်ပကံမြို့ဟောင်းကဆရာစီကြီးတွေကိုခူးရင်းနဲ့ဒီပကံနော်မြို့ဟောင်းရဲ့ပြည်နူးစရာတည်နူးနော်ကြီးညိုစရာတွေရှိခစ်ဘီတူပါလက်ရာတွေတယံအတက်ပညာတွေဒီခစ်တုံးကမင်းနဲ့ပြည်သူတွေရဲ့စိတ်ဓာတ်တွေဓာတ်တွေဟာဘာဖြစ်လဲဆိုလို့ရှိရင်အကြအားလုံးမှာခင်ခတ်နေတာကိုတွေ့ရတယ်။ဆရာကြီးကမိမိဆိုလိုတဲ့ရည်ရွယ်ချက်ရောက်အောင်လို့ဘာဖြစ်လဲအစင်းစင်းအစင်းစင်းပြုံးပြီးတော့မိမိရဲ့စေနာပေါ်တွင်အောင်သူ့ရဲ့အတွေ့သူ့ရဲ့ခံစားချက်ပကံကိုချစ်လာအောင်နော်ဒီသဘာဝမထေလိုမျိုးမထေကိုချစ်လာအောင်လက်ခံနိုင်အောင်ပကံသူပကံသားတွေလိုမျိုးစိတ်ထားတွေမွေးနိုင်အောင်သူ့ရဲ့အတွေးတွေသူ့ရဲ့ခံစားချက်တွေကိုရေးဖွဲ့ထားတဲ့အတွေးလဲကောင်းတယ်အရေးလဲကောင်းတယ်လက်သာစာတန်းတစ်ပုဒ်ပဲဖြစ်ပါတယ်။ဟဲ့ဟုတ်ပြီ။အဲ့တော့ဘာလို့ဝင်ခြုံငုံပြန်ကြည့်မယ်ဆိုရင်ယတစာတန်းရှင်3ဦးရဲ့ယတစာတန်း3ပုဒ်ကိုလေ့လာမယ်။ဓမ္မတို့မတိရဲ့2ပုဒ်ရဲ့တိဘူးတဲ့တစ်ပုဒ်ရဲ့နော်သင်ဘူးရတဲ့တပုတ်လေသုံးပုတ်ကျမ်းမနော်ဒါလိုတမျိုးရေပြန်အမှန်ရမလားဆိုပြီးတော့နော်နောက်ဆုံးပုတ်ကိုထည့်ထားတာပါဒီလိုလေ့လာတဲ့အခါမှာနော်ရေးရဲ့အရေးသားတွေကိုသိနေ
နော်စာရင်းရှင်သုံးခုကဘာဖြစ်လဲဆိုရင်ဖြည်းဖြည်းတွတ်တွတ်ရေးထားတာကိုလည်းတွေ့ရတယ်နော်ပထမဆုံးအပုပ်ဆိုလို့ရှိရင်နော်ဖြည်းဖြည်းတွတ်တွတ်ရေးထားတယ်အနုစိတ်တရုပ်ဖော်ထားတယ်နော်တီတီတန်းတန်းနဲ့မြမရင်းမြမအနုပညာမြမလူမျိုးတွေကိုနှစ်သက်နှစ်လို့တံမိုးထားလာအောင်ရေးထားတယ်ဒါတွေဟာပါတယ်လေစာရင်းသူတွေရဲ့ယတစာရင်းရှင်တွေရဲ့နှလုံးသားတွေကရိုးဖိတ်လာတဲ့စေတနာအတွေးပုံကြီးတွေပဲဖြစ်တယ်ဒီစေတနာအတွေးပုံကြီးတွေကိုပေါ်လာအောင်လို့သူတို့ရဲ့အရေးအသားတွေသူတို့ရဲ့အဝဇန်းတွေနဲ့เนาะဖန်တီးလိုက်တဲ့အခါမှာစာဖတ်ပရိသတ်တွေကယတအဆုံးကိုခံစားနိုင်တယ်လို့ပဲเนาะဒီစာဖတ်ပရိသတ်ကမိမိရဲ့ဘဝပတ်ဝန်းကျင်เนาะမိမိရဲ့ဘဝကိုလည်းသတိပြုလာနဲ့မိမိရဲ့ပတ်ဝန်းကျင်ကိုလည်းသတိပြုမိစေပြီးတော့ဘဝအတိရရှိသေးလို့နော်ဒတစာရန်တိုးတက်ထွန်းကားရေးဆိုတာဟာအလွန်ကြီးကြီးပါလေ။နော်ခက်ခက်ခဲခဲတွေမပါဘူး။နော်ဒါကြောင့်မို့ခက်ခဲတဲ့အကြောင်းအရာတွေမပါဘူး။ဒါကြောင့်မို့ယတ္တစာရန်တိုးတက်လာအောင်လို့ဝိုင်းဝန်းကြိုးပမ်းကြရမယ်။ဒါဆိုတမီးတို့ကလည်းအခုတင်ပေးသွားတဲ့အခုပြောပြသွားတဲ့ဒတစာရန်သုံးပုဒ်ကိုလေ့လာရင်းသိနိုင်ပါလေ။ဘာမှခက်ခဲတာမဟုတ်ပါဘူး။နော်ယတ္တစာရန်ရဲ့လို့ပိုတိခဲ့ဘူးရဲ့စာတပုတ်ကိုတက်တာစာတန်းဆိုတာကိုဖဲကြပြင်းနေတာနိုင်ရပါမယ်နော်ကိုတိုင်းလေးတက်တာစာတန်းကြီးရေးဖွဲ့နိုင်အောင်စူးစမ်းဖို့ဆိုပါတယ်အေးဒီမှာခြေကြီးကုန်ခြေကြီးနဲ့ခြေတကုန်ကညဘက်မူဝင်းနော်ဘယ်တော့တက်တယ်လဲဆိုတာဒါမျိုးတွေတွေ့ရပါမယ်ကဲဟုတ်ပြီအားလုံးကိုကျေးဇူးတင်ပါတယ်ကဲအခုနော်ဒါသာလည်းနဲ့ပတ်သက်ပြီးတော့လေဆရာမပြောသွားပြီးပါပြီ။ဒါလို့သမီးတို့ဘာတွေအများကြည့်နေတာဒီဘာတွေအများရှိပါသေးလဲ။ဒီသုံးပုံနဲ့ပတ်သက်ပြီးတော့ရောဘာတွေကြည့်နေလဲဓမ္မမဟုတ်ရင်လည်းတခြားကြည့်နေတာရှိရင်လည်းပြောလို့ရပါတယ်။မင်းတို့ရပါတယ်။ဟဲ့အရှိတပိုင်းနဲ့ပတ်သက်ပြီးတော့မိကုံးလေးတစ်ခုမေးထားပါတယ်။စောစောတုန်းကဟိုချက်ပေါက်ခင်မှာဟုတ်ကဲ့ရှင်။ဟုတ်လား။အေးပြောပြပါအောင်သမီးရေ။ယတ္တစာဒန်းနဲ့ယတ္တစာပေတူလားမသိလို့ပါဒီချဲတဲ့ဝတ္ထုတစ်ပုဒ်ကယတ္တစာပေဖြစ်နိုင်တယ်လို့ထင်တာမှန်လားမသိဘူးဒီချဲလို့မိထားပါတယ်ရှင့်။ဩဟုတ်ပါပြီ။နော်အဲ့တော့အဲဆောဆောကမိထားတာဆိုလို့ရှိရင်ယတ္တစာဒန်းယတ္တစာပေနဲ့နော်ဓမ္မရုရဲ့နမစာပေမှာယတ္တစာပေနဲ့တုဒ္ဒစာပေလို့တစ်ခုရှိတယ်။နော်တုဒ္ဒစာပေဆိုတာဘုဟုတုဒ္ဒတသက်ကိုပေးရဲ့စာမျိုးနော်ဥမာဖြင့်ဆောင်းပါတော်ဟာပြောနေပေါ့နော်အဲ့လိုမျိုးတွေကဒါတော့ဒုတာစာပေနော်ယတစာပေဆိုတာအခုယတစာတန်းဟာလေယတစာပေထဲမှာပါပါတယ်နောက်တစ်ခုတချို့စာတွေဆိုရင်ဒုတာရောယတရောပြီးတဲ့စာတွေလည်းရှိပါတယ်ဆိုတော့ခလေးမေးသလိုပဲနော်ဗာလဲဆိုလို့ရှိရင်ယတစာတန်းဟာယတစာပေထဲမှာပါဝင်ပါတယ်ဒီနောက်ပါချစ်သေးလေသားတို့သမီးတို့မေးစရာများရှိတယ်ဆိုရင်မေးလို့ရပါတယ်ဒီမှာရေးထားတယ်နောက်ဆုံးတန်းကတဲ့အတွဲတွေပဲကြည့်ရသူချင်းကြည့်တဲ့အခါမှာเนาะအဲအတွဲကြည့်တာရှိသလိုပဲเนาะဝေးဝေးရကြည့်နေတဲ့သူတွေလည်းကြည့်ကြပါတယ်เนาะဘာဖြစ်လို့လဲဆိုရင်เนาะအကောင်းဆုံးနေရာကတော့အဲအလှရကြည်ရတော့အကောင်းဆုံးပေါ့နော်အဲခြေဆုံးကတော့ခုနတွေးလိုက်ပြီးဖြစ်တယ်နော်ဆရာကြီးရေးထားတယ်လို့ပဲနော်ဆရာအောင်တင်းရေးထားတယ်လို့ပဲဘာဖြစ်လဲအနည်းဆုံးနေရာကခြေဆုံးကကြည့်ရင်တော့နော်ဆရာမဆိုရင်ခေါင်းနဲ့ကြိုက်လာမှာပါနော်ဘာဖြစ်လဲအကြတာတက်တာဆိုတာမခံစားရပါဘူးအဲ့လိုအနည်းဟိုခြေဆုံးကတော့သွန်ကြည့်လို့ရှင်ကဲဟုတ်ပြီဒါတို့တမီးတို့တည်တင်တာလေးရှင်မီးပါကဲဆရာမကနေပါအေးပြောပါပြောပါအင်္ဂလာပါရှင်တီချာဟုတ်ကဲ့ဟုတ်ကဲ့ပါရှင်တီချာသမီးကတော့အခုအာမင်းရှင်းတာလေးရတီချာဒီစလုံးပေါင်းသက်ပုံအမှန်နေပေါ့တီချာအဲ့ဒါတွေကိုသမီးတို့ဟိုစာပိုက်ကိုဖတ်လိုက်လို့တွေးလိုက်တယ်ဆိုရင်စိတ်ထဲမှာဒါအမှန်ရဲ့လားဒီမြန်မာစာမှာသမီးတို့
တမီခုခေါင်းထဲရောက်လာတာစဉ်တံပရာတီပေါ့တေချာတံပရာတီကတံပပဲလားပုလားဆိုတာတမီတေချာမဆုံးဖြတ်နိုင်နေဘူးဆိုတော့ဒီလိုမျိုးတွေ့လာခဲ့တယ်ဆိုရင်တမီတို့ဘဲကိုသွားပြီးတော့တိုက်ကြည့်လို့အစစ်ကြည့်လို့ရမယ်တေချာအဲ့လိုဘလို့ဘဲစာအုပ်ထဲမှာရနိုင်လေဒါမှမဟုတ် online ကဆိုရင်ရောတမီတို့ဘဲဘလို့ရှာပြီးတော့ဒီမြန်မာသားစလုံးပေါင်းအမှန်ကဒါကအမှန်ပါဆိုပြီးတော့ပြန်ပြီးတော့ပြောနိုင်လေတေချာဟုတ်ကဲ့ဟောဟုတ်ပြီအဲ့ဒါဆိုရင်တမီတို့အခုလေစနစ်တစနစ်တဟွာတွေပေါ့နော်အခုဟိုအခြေခံတန်းနေမှာဆိုလို့ရှိရင်စနစ်တဟိုတင်ယိုးတွေရှိရဲအဲ့ဒီတင်ယိုးတွေမှာဆိုလို့ရှိရင်နော်အခုခေတ်ကလေးတွေကဘာဖြစ်လာဒီလဲဆိုရင်စနစ်တင်ယိုးမှာတိုးတက်လာတာဘာတွေလဲဆိုလို့ရှိရင်အဲ့ဒီစာအုပ်တအုပ်ကိုအငြင်းတန်းလက်ကင်ပြပါမယ်ဆိုတော့သဘောရှိပါတယ်အဲ့ဒါကတော့ဘာလဲဆိုရင်မြန်မာအဘိဓမ္မနော်မြန်မာအဘိဓမ္မအဲ့ဒီမြန်မာအဘိဓမ္မကအဘိဓမ္မာစာဦးကြီးเนาะစာဦးဟို A4 size လောက်ရှိရဲ့စာဦးကြီးနဲ့လည်းရှိတယ်ခီးဆောင်အဘိဓမ္မာခီးဆောင်မြန်မာအဘိဓမ္မာဆိုတာလည်းရှိတယ်အဲ့ခီးဟိုဟာပေါ့ခီးဆောင်မြန်မာအဘိဓမ္မာကကြတော့ဝိတ္ထုစာဦး size လောက်ပဲရှိတယ်ဟုတ်ပြီเนาะအဲ့ဒါလေးလည်းเนาะအဲ့ဒါလေးရတယ်ဝယ်လို့ဝယ်ပါတယ်ရန်ကုန်မှာဆိုရင်တော့ဟိုဥစားတွေမှာလည်းရေးပါဟိုရှိပါပဲဟိုစာပေလောကတို့ပါတို့အဲ့ဒီမှာလည်းရောက်ပါတယ်အရင်တုန်းကတော့1500လောက်ပဲပေးရပါတယ်เนาะအဲ့ဒါကเนาะမြန်မာကြီးဆောင်ဗီဒန်ကြီးလေတိလို့ရှိတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်မြန်မာစလုံးပေါင်းတပ်ပုံတန်းနဲ့ခွဲသားဆိုတဲ့စာအုပ်လေးလည်းရှိပါတယ်ဒါကဘာလဲဆိုလို့ရှိရင်မြန်မာစာအဖွဲ့ဦးစီးဌာနเนาะဒီကနေပြောတရားဝင်ထုတ်ထားတာเนาะဒီကစလုံးပေါင်းတပ်ပုံအမှန်เนาะအဖြစ်ရန်အဓိပ္ပာယ်ဖွင့်ထားတာတွေရတယ်เนาะဒါတွေကိုပဲလက်ခံပြုပါပါတယ်နောက်တစ်ခုအွန်လိုင်းရဆိုရင်တမရိုဟိုအရှိပါတယ်အဲ Play Store မှာဒေါင်းလို့ရတယ် Play Store မှာဒေါင်းလို့ရတယ်ဆိုတော့အဲ့ဒီမှာတော့တမရိုရေဟိုအင်္ဂလိပ်လိုရိုက်ထည့်လိုက်မယ်တော့ Play Store မှာမြန်မာ spelling ဆိုပြီးတော့အင်္ဂလိပ်လိုရိုက်ထည့်လိုက်မယ်မြန်မာပြီးရင်နောက်ခြားပြီးတော့ spelling တော့အဲ့ဒါကိုရိုက်ထည့်လိုက်ပြီးဆိုလို့ရှိရင်တမเนาะသွားပြောတယ်မြန်မာစာအဖွဲ့ရထုတ်တဲ့မြန်မာစလုံးပေါင်းတပ်ပုံကျန်အဲ့ဒီစာအုပ်ကိုတော့ဖတ်လို့ရပါတယ်เนาะ online မှာဖတ်လို့ရတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်เนาะခရမ်းရောင်လေးနဲ့မြန်မာစာဆိုပြီးတော့ဒီအဲ့ဒါမြန်မာစာလို့ရိုက်ထည့်လိုက်အဲ့မှာမြန်မာစာအပြည့်တန်းရတယ်အဲ့ဒီမှာ Play Store မှာကရိုက်ထည့်လိုက်အဲ့ဒီမှာအကုန်လုံးเนาะမြန်မာအပြည့်တန်းနေရောမြန်မာစလုံးပေါင်းတပ်ပုံတန်းနေရောเนาะအကုန်လုံးအဲ့ဒီမှာရှိပါတယ်အဲ့ဒါလေးကိုဒါတော့ယူပြီးတော့เนาะဟိုကြည့်လို့ရပါတယ်เนาะအဲ့ဒါလေးဆိုရင်လည်းဒါကတော့ online ရပါတော့เนาะအပြင်မှာစာအုပ်ကိုမှကိုင်းကြည့်နေတယ်ဆိုရင်လည်းဆောဆောကတမပြောတယ်လို့ပဲမြန်မာเนาะခီးဆောင်မြန်မာအပြည့်တန်းဆိုတာရှိတယ်เนาะနောက်တစ်ခါကျတော့မြန်မာစလုံးပေါင်းတပ်ပုံပြန်ဆိုတာရှိတယ်တခြားရှိပါသေးရဲ့ပေါ့เนาะအဲ့ဒါလေးဖတ်ကြည့်ပါပါဦးဆုံးဖတ်ပါဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်တမနောက်တော့ဗာလေးမင်းစင်တာဒီလည်းမင်းပါဟုတ်ကဲ့ဆရာမမင်္ဂလာပါဆရာမအင်းမင်္ဂလာပါဟုတ်ကဲ့ဟိုနေ့လေးဆရာမကပြားလေးစကားပြေးလေးမှာရှေ့ခေတ်စာရေးဆရာအရေးသားတွေကကျွန်တော်တို့လက်ရှိအရေးသားတွေနဲ့ क्वे နေတာတွေ့ရတယ်အဲ့ဒါဟိုဆရာကြီးဆရာမအဲ့ဒီကိုဂုံပြူခြင်းလို့အဲ့လိုရေးရတဲ့သဘောလားတတွေမတွဲမတဲလေးဆရာမဟောအဲ့လိုဟောဟုတ်တာပေါ့ဒါနေ့ကိုအရင်တုန်းကကိုအရင်တုန်းကအတိုင်းနဲ့ဆရာမတို့ကဖြစ်တယ်စလုံးကအစ်စ်ပြန်ပြင်လို့မရဘူးလေအဲ့ဒါကြောင့်မလို့အဲ့ရှေ့တော့ဆရာကြီးဆရာမကြီးရဲ့ဟိုစာရေးဆရာကြီးရဲ့နောက်ကြားဆရာကြီးရဲ့သူတို့ရဲ့စလုံးပေါင်းနေအတိုင်းနဲ့ကြည့်ရပါတယ်နောက်ဟိုအားဆိုလို့ရှင်မော်ဘီဆရာသိန်းဟုတ်တယ်မလားကြားဘူးလားဟုတ်ကဲ့ပါဆရာမမော်ဘီဆရာသိန်းကိုမော်ဘီကိုဘာလို့ရေးလဲဟမ်သူတို့မရေးချာရှေ့တို့မော်လားလေဆရာမအဲဒေတို့မဟတ်တို့ရေးချစီတို့မောဒီရောဘာကောင်းလုံးတင်ဆက်ခဲ့ပြီအဲ့ဒါကအခုသက်သုံးပါဟုတ်ပြီနော်အခုသက်သုံးပါမော်ပြီမျိုးလည်းရှိရလေအဲဒါကြောင့်မျိုးမော်ပြီအရင်တော့ဆိုလို့ချင်းနော်ဆရာကြီးတို့ဟိုသက်သုံးပေါင်းတော့ဆိုရင်မော်ပြီဆိုပဲရေးတာဟာတော့လုံးကြီးတင်ဆက်ခဲ့နော်တစ်ခါလေးကြရင်ဒါတို့တွေ့နေရင်စာအုပ်တွေမှာမော်ပြီလို့ရေးအဲ့ဒါမှားတာမဟုတ်ဘူးသူရဲ့တကယ် original အစစ်အမှန်ကမော်ပြီးလို့ရတာပါအဲ့လိုမျိုးလေနော်မှားတော့မဟုတ်စလုံးမှားမှားတာမဟုတ်ဘူးနော်အဲ့ဒါမျိုးဒီပြန်မလေးဆရာမဟုတ်ကဲ့က
เจมูดานี่เนี่ยดูสิบาดีล่ะอารมณ์ไม่ใช่หรอล่ะเจติเจยี